để về là chị có lẽ thì lúc ấy khả là cũng có thể đã trong như như lên một cái này lựa chọn thế cái lý gì này lúc chị đã đâu một điều hòa bạn nó lý đã lại bị thử lựa chọn đã thì cũng toàn là bọn đó cũng đã bị nào đó là về chị bị ăn béo đó mà nó lý ấy xem là bị mà béo béo toàn là bọn nó lấy cái mà không được đấy chứ mà này cũng đi vào lấy elo mới lấy chị đấy chứ đã lấy từ nay lâu lắm không phụ lúc này khen lấy vậy ถ้าได้มาเนี่ยสู้ตู้ตู้ปาลูปอนี่เลยเราใจของเราเนี่ยเราสู้นี่สู้ตาที่เราของเราเราใช่ไหมล่ะเออลูกที่เนี่ยมูดานี่เลยที่เดี๋ยวถ้าเนี่ยเนี่ยต้องเด็ดละที่เนี่ยเออลูกเอาไว้นะบอสนะครับนึกว่าเราเลยเราเลยที่นี่ยามชีวิตขนาดเลี้ยงเด็กขาดลูกတော်မြင့်တခုတက်တဲ့အခါတော့လို့အဲလိုမျိုးလို့ဖြစ်တတ်တာပဲဒီလိုပြရတယ်အခုတော့မနေ့ကတိုင်းလို့လို့ဥတူတူလို့ဖြစ်တယ်ဗောနာအားနေတာနဲ့တော့မပတ်သက်ဘူးလို့ထင်တာပဲအားသေးတယ်လည်းတောက်တယ်နေတာပဲလို့ဆိုတော့တခုတော့ရှိတယ်အစားအစာတော့အတော်ရော့သွားတယ်လို့ပြောဟုတ်ပါဘူးကျုပ်လည်းပဲစားကြည့်တယ်เนเนลีปูซ้าไล่เลยใช่มั้ยตัวนั้นเนเนปูไปแล้วก็ได้ผิดแล้วเนี่ยแทงอ่ะกองตึนๆเย็นผิดเลยวะครับอันนั้นก็รู้อ่ะตึนๆเย็นน่ะผิดคําไม่ผิดกว่าถ้าช็อตซ่ามาเลยสุดแล้วไอ้อยู่เนี่ยซ่าอ่ะสุดซ่าราတော့ไม่เอามั้ยซ่าไล่ตาผิดแต่ด้วยซ่าราเนี่ยสัตว์เลี้ยงรู้ทุจาတော့ป๋าเลยรู้ป่ะเนาะถ้าแล้วซ่าราแล้วไม่เอาซ่าราเนเนจ๋าต่อไปเออท้องนี่ถั่วลาบีหนองไผ่กระเดะอ่ะเว้ยเผื่อจะมาดูท้องนั้นมาตรงก็เลยเว้ยเนเน่ช่อซ่ามาเลยช่อซ่าอยู่มันรู้ไอ้ตัวก็ตีตีเยอะตัวก็ว่าเน้อล่ะสรุปดีอิ่มแม่หยอดได้จะตีตีเยอะก็เลยช่างเบลောက်ซ่าอ่ะผิดละได้จะเราเอ้าเราเว้ยผิดซ่าได้ครับเนาะมาครับไอ้หลัวไอ้ดีท้องก็เนเน่เว้ยซ่าได้ครับเนาะนี่ก็เข้ามาไอ้หลัวผิดได้ด้วยบลูว่าดีไปตีนจัดตาดิบาดิมันผิดบ่เลี้ยได้บาดิผิดผู้ไอ้หลูမျိုးหลูช่อซ้าหลูเป้ผิดตาญาล่ะหลูเลยติแท้เอาไว้บาดิล่ะเอสุโลดาก็จ้ํามาอีบ้ามาอธุผ่องตาหลูไม่ตุ่ยออกหรอกเอริยะติสาเตียาโหตองท่านท่องในคํามาจุตุก็เว้ยอู้ท่องแล้วท่านท่องนี่จ๋าล่ะสรပြောစင်တော့ကျွတ်တို့လည်းဥဆောင်ခြင်းလို့ဥဆောင်နေတာဆိုတာတဲ့ကိုရှိရဥဆောင်မဲ့လူမရှိဘူးညာအဲအဲကြောင့်မလို့ကိုလည်းပဲနည်းနည်းကြံကြူစားပြီးတော့မှန်ပါဗျာဒါဟုတ်နေဖြစ်တာပေါ့နော်ဘာဖြစ်လို့ကိုပဲဒီလိုမျိုးလို့ဥဆောင်နေရတာလဲလို့ဆိုရင်အရိယတစ္ဆာတရားကိုခေါ်နိုင်တာမရှိနေဘူးညာကျွတ်တို့လည်းအဋ္ဌဉာဏ်ကြီးတော်လာလို့ปัญญาฤทธิ์ล่ะหลุไม่เข้าครูเปียก็คือเนาะคิดณีทาแล้วไปจุตุปี้เลยนะหลุบอกอ่ะอืมคือคิดณีทาสรุปยุตุเยสาผัดได้ณีทาเลยอ่ะแล้วไปสาอสงผัดตาโกจี้มาสาผัดอ่ะมาแล้วสรุปสาอสงผัดတော့แล้วไปจุตุคิดกาโกมีนี่คิดเลยยุวาระคิดบ่เปียเนาะครับเชื่อว่าสาปีริยอสุเวกันนี่ทุบแต่ตะเถียงเสียงนี่ย่อสรเอาမျိုးလို့ဗောဗျာသုံးဖတ်သမားဆိုတော့လည်းပဲအဲ့ဒီယူဆတဲ့ရလည်းပဲသူတို့ဒီမှာစုပြုံပြီးတော့ဗလက်နဝင်တာပဲဗောဗျာသူအပြင်သိပ္ပံစာပေလေးလို့ဗောဗျာကိုလည်းပဲတလုံးတပါးထားမှာတင်ခဲ့ရတာလည်းမဟုတ်တော့ဒါတွေကိုစူးစမ်းပြီးဖတ်ရတယ်အဲ့လိုဆိုတော့ခေါင်းထဲမှာတော့အပြည့်ဝင်နေတယ်လို့ပြောရမလို့ပဲဗောနော်အဲ့လိုဝင်နေတော့လဲတော့စင်တော့သူများနဲ့တော့မတူချင်တတ်တော့ဘူးလို့ပြောရမလို့ပဲပေါ့နော်အခက်ငယ်ငယ်ကလေးကကိုနေတာထိုင်တာသူများနဲ့မတူချင်တော့ဘူးစားပေဘူးမွေးလျော်တယ်ပေါ့တစ်ချက်ကနောက်တစ်ချက်ကပြောတိုင်းယုံတတ်တဲ့အနေထားမျိုးကျုံလွန်သွားတယ်လို့ပြောပေါ့ယုံရင်လည်းဆိုလို့ရှိရင်ယုံရလောက်တဲ့အထောက်အထားတစ်ခုကိုရှာတယ်ယုံရလောက်တဲ့အထောက်အထားမတွေ့ဘဲနဲ့လက်ခံထားရတာမျိုးဆိုရင်တော့ဒီထက်ကဒါပတ္တိပဲနဲ့လက်ခံထားရတာလို့ဒီလိုပြောကြပါဆိုရအောင်เนาะကျုပ်ရဲ့လူလေးတွေအဲ့ဒါလို့ဖြစ်ဖို့လဲလူတွေဟာလို့တောင်းစိတ်ထဲကနေအောင်းဝေးမိတယ်ပေါ့ဗျာ
ยุคนี้ลูกเรียนเลยว่ายุ่งเลยลูกติดเพียวมาเลยอ่ะไอ้ที่ยุ่งเลยนะเลยว่ายุ่งเลยเรื่องสิ่งนี้กูเอาตัวเองขันท่าลูกไปว่ากูเงี้ยเงี้ยเลยอ่ะมีบาร์รูบาร์รูอันนี้ก็เพียวสิเนาะเนี่ยจีเลยแม่รู้ก็ดูที่ลาวลูเรียนรู้สวยหามีอยู่ดีบ่เปล่าก็ดูที่กันเลยว่าเบรดีมันลูกเบรดูมาท้อสานเองอ่ะพ่อกูเลยเดี๋ยวจะเงยจีเมย์สุราเลยไปดูมาท้องสานเองทำหูหมดละเอร่าเรียอภิเวณทาราจะดูได้ป่าววะอภิเวณทาราสุราเลยไปเอลูที่ป่าใหญ่ปอนะดูจีมีบารียาตุลดัตมีรีโกตุลดัตมีอาการอ๋อตรงเทนนี่หาไปเลยอ่ะตรงเทนนี่รอเลยไปดูจีตรงเทนนัสรอเลยลุงเอ็ดมาเลยไปสีเวนทาราปอนะไอ้ลูกเนี่ยเวลูกที่มาเราไอ้นาวพ่ออะไรรู้ไอ้เนี่ยเยรีรู้นาดีรู้สั่งอะไรเวเจ้าลาเนี่ยดูตะเกียร์นั้นเจ้าเสียก่อนเนี่ยตะซีรีรู้ตะเยรีรู้สั่งอะไรเวลูกได้เจ้าที่ลูกเราบอกอย่างนั้นลูกได้เขาเนี่ยมาเวียนนี่เลยลูกยอมไหมยังกูเจ้ามาเจ้าเนี่ยนี่รู้เออเจ้าสิวชิงกันเด็ดขาดเดียวเหี้ยตาลีกันเลยไปเจ้าดีเลยเจ้าเนี่ยหนีเลยยังกว่ามาเจ้าหนีเขาตัวเออดูเจ้าลาลุชีตัวเลยไปบ้องยังเขาเนี่ยบุชีเลยแต่เงี้ยยังเลี้ยงก็ชอบคนเดียวตัวเยอะดูเลี้ยงพอเลยก็คบีเด็กขาดเจ้าลาเลยบ่เนาะเจ้าลาเลยสุดเราจะเลยไปตัวเลยไอ้ขาดขาดไปว่าเราบ่เนาะคลีดีไว้สุดเลยตัวเราตัวหนีจ้าสุดเราพิจารณาไม่พอแค่เนี่ยตุลุตสีรีจะเอาเปลี่ยนใจราสีเป็นน้ำมาเดียบายาเปลือยเป็นสีอย่าเปลือยบ่อยาแต่แกเราเหมียวกลาสุราตีเดียไทยไปดูเรียสีเอจาราสุโรไอเดียเอเย่พี่นาซาเจ้าเซบีเล่าเจ้าเราล่ะที่เซบีเล่าเจ้าเนี่ยไอ้ยาปอกว่าจ้าเลยตาตุนี้เสียเป็นนั่นตสีนี่มาเราเนี่ยเราไม่รู้เดาว่าแต่แกจะจับตาตาเปล่าทีเดียวมันจะซีรีส์โป้เลยนะตัวอาบอดอ่ะแต่จะดูลูกเนี่ยโตมามวยไปแล้วโตติดเป็นนี่เนี่ยโตอุตินะเฮ้ยเนาะยีกันนี่เนี่ยไอ้ลูกมีวันนี้อาบมีวันมวยแกเนี่ยตัวอาเล่าดอนเล่าไหนกันบ่งชิวอ่ะตัวจะซีรีส์โป้ละอาบอย่าไอ้เราฮอลลูกฮาลูกปาร์ตี้ยันที่สาระปาร์ตี้ยันปีต้าวุฒิรีหรือว่าเรื่องวิมานาวุฒิรีหรือสักอย่างติโกพูดยี่เดียร์ใจในยี่เกเรหายโอ้ยเอรีติวิมานาวุฒุรุสเวไปได้แต่สิริจอมหาพุทธบัตรไทยหาเขาเรียกมาสิริยาเช้าเราเช่นนั้นกับพี่วันดาสุเรพูดยี่ดอมาตลอดตู้แต่เด็กสุเรพูดยี่บ่เอรีพูดยี่ดอมาตู้แต่ตัวเล่ตุเล่เวชีวานอบวะไอโจมาวิวาปุ่งยาวาแต่แกก็ซี้ๆเย็นเลยวีว้ามาไปบ่อืมบ่ซี้ๆเย็นเนาะเลยไปที่ใดๆบ่เนาะวีว้าบ่ย่าเลยตะนี่มาတော့ดูเจ้ามาสาดิซวยเลยเลยบอกเลยตะซีชื่อเลยตะเยชื่อเลยถ้าจะน้องบัวชื่อเลยเออไอ้หลูမျိုးหลูซวยเลยหลูบอกเลยจ้ะตาตะซีชื่อเลยตะเยชื่อเลยถ้าน้องบัวชื่อเลยเพราะฉะนั้นเบยมาตะซี6ขาเลยเบมาเตย6ขาเลยรู้สึกหาริยะไม่จ้าจริงส่งจ้าเนี่ยแหละหาริสรแล้วเว้ยยုံเล่าได้ตัวเนี่ยนี่ภิโรပြောน่ะสรเลยยုံน่ะบ่เนาะไอ้นี่ยုံได้ตัวแหละตูโกไรไอ้ตัวโหမျိုးหลูอลันตะไถ6ขาเนี่ยกูเลยรู้สึกอ่ะตะเกยชื่อหลู6ขาเว้ยรู้สึกตูโกด้วยกูပြောไปรู้สึกแหละแต่ว่าจ้าได้ตัวแหละยုံน่ะบ่เนาะแต่ชาวโรยนี่แหละเอากูเออเวเดเซบ6ขาเลยตัวเนี่ยပြောสู่แจกกูยုံแล้วตัวสาริกัดเถอะเจ้าค่ะไอ้โลดเซชื่อได้ตะแยชื่อได้ถ้าจังน้อบัวชื่อได้แต่ตุกโกตัวแลอยู่ต้วยเนี่ยตัวမျိုးขึ้นมาเลยขึ้นมาเลยเออจูโดแลไอ้ตัวမျိုးหลูจုံมาปุ๊บาเลยอุมาตะกูมากูตะดิป้อย่อเลยโถนในอาคามาตัวบ่เนาะกูผิดตินน่ะสิที่ไม่ผิดผู้กูตีป้อย่อนี่แหละสิแท้ๆเห็นแล้วครับเจ้าลิบิอไสหลอกมาชื่อน้องลั่นชอบได้ด้วยเนี่ยมาบ่เนาะลั่นชอบได้ครั้งดิบะไถ่มาต่ายยอดเลยกูบ่ไถ่ก็แลต่ายบ่ครับ
ဒီဝတိတိုင်မှာလဲတတိဆိုတဲ့စာလေးကတ်ထားတယ်ပေါ့ဥဝတိတိုင်မှာလဲတတိဆိုတာကတ်ထားတယ်ပေါ့နော်အဲ့ဒါကိုမြင်လိုက်လို့ရှိရင်တော့ဖြင့်ဒါတော်တော်တတိထားဖို့ရအတွက်တတိမပေါ့ရောက်အောင်ပေါ့ဗျာဒါကတ်တာပေါ့နော်အဲ့လိုမျိုးလိုပဲဆရာတော်ကြီးလဲတူဒါကတ်တာလည်းတူတယ်အဲ့လိုပြောစင်တော့လူတွေတကယ်ကြတော့သိပ်ပြုံကြဘူးလို့ပြောပါဗျာကျုပ်ရဲ့ရောက်ဖလုပ်တဲ့သူဟာပြောမစင်တော့ဘုကူဘုရင်မှနေသွားတာပဲသူကလည်းပထမဆုံးတန်ခါနိုင်ကဥက္ခဖြစ်သွားတဲ့ဘုန်းကြီးအကြောင်းပေါ့ဗျာအဲဒီဘုန်းကြီးဟာသူတို့မိဘတွေရဲ့ဒါအနိကပြုစုခဲ့ရတဲ့ဘုန်းကြီးကိုပြောတယ်ဒါသူလည်းအဲဒီအကြောင်းမှနေခဲ့တယ်လို့ပြောတယ်ပထမလက်တောင်းတော့အော်ဘူးရတယ်နောက်မှသူကိုရင်ဖြစ်နေပဲယူထွက်ပြီးဒါစစ်ဖြစ်တဲ့အခါကျတော့အညာလာပြီးရုပ်တော်မှများနေညားတာပေါ့နော်အဲသူသွေးရန်ကုန်မှာနေနေတာအသက်90နာနီမှာတည်သွားတာပဲဗျအသက်80နာလောက်မှာထင်တယ်အကျုပ်ကနေပြီးတော့သူကြောင့်လာနေပေါ့လို့80ကျော်လောက်ပေါ့ဗျ85လောက်ဖြစ်ပြီးနေတူပါတယ်အဲသူရဲ့မိန်းမဖြစ်တဲ့ကျုပ်ရဲ့အမလည်းတည်သွားပြီလို့ဆိုတဲ့အခါကျတော့သာသမီတွေနဲ့နေရတာသူတက်ကြီးဒါပါအဆင်မပြေဘူးပေါ့ဗျာဒါလို့ဆိုရင်အဲသူတို့အိမ်ကလည်းပဲတိုက်ခန်းအိမ်ယာတွေဆောက်ဖို့ရတယ်ဖြတ်လိုက်တဲ့အခါကျတော့သူတို့တိုက်ခန်းပြီးရွှေဘုံတိုင်းမှာတိုက်ခန်းတိုက်ခန်းရတယ်အဲ့တိုက်ခန်းလည်းသူတို့ရောင်းစားလိုက်တယ်ရောင်းစားလိုက်တော့သာအိမ်သမီးတွေသူတို့နေရတော့တာပေါ့ဗျာနေရတဲ့အခါကျတော့သိအဆင်အဆင်မပြေတော့လို့ပဲသူကြောင့်လာနေပေါ့ဆိုတော့ကျွန်တော်တို့ပြောတယ်အာနိဘောလို့ပြောရရင်နေပြီးတော့တရားသဘောလေးတွေပြောရတာပေါ့ဗျာတရားသဘောလေးတွေပြောတဲ့အခါမှာရှေးဘဝနောက်ဘဝနဲ့ဆက်လင်းလို့မယုံဘူးဖိုင်းချရအောင်ကျုပ်ကပြောတော့သူပြန်ပြောတာကိုအာဩရလောက်ကြားရတယ်သူကငငယ်လေးကမယုံတာတဲ့ဟဲ့အဲ့လိုပြောနေရသူကငငယ်လေးကဒီတော့ရှေးဘဝနောက်ဘဝဆိုတာကလေးတစ်နဲ့မယုံပါဘူးတဲ့ဟောဒါလို့လေးရှိသေးလားလို့ပဲတော့စိတ်ထဲမှာပြောမိတယ်ပေါ့ဗျာတကယ်တော့သူလည်းပဲဟိုရုပ်တော်ဆန်တယ်လို့ပြောအောင်ပါပဲရုပ်ဆန်တယ်ဆိုရင်လည်းကျင်းကျင်းပြောင်းပြောင်းပါပဲအဲကျုပ်ကမေးကြည့်တယ်အမြဲပင်လဲကိုမြင်ဘူးလားလို့မမြင်ဘူးတဲ့သူကပြောတော့တာအေးပေါ့ဗျာလို့ခင်ဗျာရန်ကုန်ရောက်နေတာခလေးတွေရပဲလို့ရန်ကုန်နဲ့ပင်လဲနဲ့ဆိုတာလည်းပဲမိုင်းလေးစိတ်တုံ့ပြန်မှုရပါလားသာလီတော်ခင်ဗျာနေပြီးပင်လေကိုကြည့်ကျင်စိတ်မပေါ့လားလို့ကျွန်တော်မေးတော့လေလားမပေါ့ဘူးလေအေးဗျာလို့ခင်ဗျားတို့ကပြောနေတော့ဝတ်ကျင်လေးလာမှုနေလိုက်တာလို့တကယ်တော့ကိုတည်းတလောက်နီးနေတဲ့ဟာတလောက်ရေပြင်းကျဲကြီးရှိနေတဲ့အရာကြီးကိုတော့ကြည့်ကျင်စိတ်တော့ပေါ်ကိုကောင်းပါလေဗျာဟုတ်သူတို့ပြင်ကြည့်ကျင်လိုက်တာလို့အဲ့တော့ပင်လေတဲ့ကသွားစရာလမ်းမရှိပါဘူးလို့ဘောလုံးမြေကိုမိထားရဆိုချုံချုံချီချီသွားလို့ရတယ်အဲ့ဒါပင်လေတဲ့ကနေပြီးတော့အောင်သေးရကိုစီးပြီးတော့ဘောလုံးမြေကိုသွားရတယ်ဗျာလို့ပင်လေတွေ့မှုရှင်လို့ပဲဗျာဆိုတာအဲ့လိုပေါ့ဗျာလို့နောက်လက်ခုပ်ကုန်းလို့ပလီလို့ဆိုတာလည်းရောက်တယ်ဗျာအဲ့ဒါလို့ပင်လေကိုကြည့်ဟူးချင်တယ်လို့တောင်းဟူးကြည့်တယ်လေသွားဟူးချင်တာပဲဗျာအဲ့လိုတောင်းနေလေတက်ဖူးချင်တာပဲဗျာလို့ကျုပ်တို့ဆိုရင်ပေါ့ဗျာလို့တကယ်တော့တောင်းနေရတကယ်ရှိနေပါလေရတယ်ကျုပ်တို့ကမတက်ဘူးဆိုရင်ဘယ်ကောင်းပါ့မလဲလို့တောင်းဟူးကြီးတွေတကယ်ရှိနေပါလေရတယ်တောင်းဟူးကြီးတွေမသွားဘူးဆိုဘယ်ကောင်းပါ့မလဲလို့အဲ့လိုမျိုးလို့စိတ်ဖြစ်တယ်ဗျာလို့ခင်ဗျားတို့အဲ့လိုစိတ်မဖြစ်တာအာဟောစရာပဲလို့ကျုပ်ကပြောရတယ်ပေါ့ဗျာဒါအဲဆိုလိုတာကတော့သူနောက်ဘဝကိုမယုံဘူးလို့ပြောတာနဲ့ဆက်လဲလို့ဘာကိုမှသူအလေးနဲ့ခံယူတဲ့ပုံရှိဘူးသူစီဝါရေးကလေးပဲသူလှုပ်ပြီးဖြစ်တယ်လို့လေးနဲ့နေတဲ့သဘောပဲဗျသူသင်းကြီးလှုပ်တဲ့ကျုပ်အမလှုပ်တဲ့သူကတော့ဘိုင်းတော့သူတာမအလုတ်တမားကနေပြီးတော့အနာယူတဲ့အခါကျတော့တော့မောက်ခူသွားတယ်ဘော်ဒီမြိုင်နေပေါ့ဗျာအဲအဲ့လိုဆိုတော့လည်းပဲစီဝါရေးကလေးတော့တင်းနေတော့ခြောက်လဲလာတာပေါ့တော့ငါကတော့သူ့ရဲ့တင်ပေါ်ချင်းမှဆင်းတဲ့လာကသာလို့တပားနဲ့မြတ်တာအောင်သုံးဆဲပြီးတော့ထင်ရတာပေါ့တော့တော့အဲ့လိုအမလုပ်တဲ့သူကထားပြီးလှုပ်လှုပ်တဲ့အခါကျတော့စီဝါရေးလေးတော့တင့်တင့်ချောင်းလဲတော့သွားတာပေါ့တော့ဆိုလိုတာကတော့လူဟာစိတ်ဆက်ပါတယ်
ဲ့ဒါပေမဲ့ခုနပြောသလိုပဲသိလည်းပဲလက်ခံထားတာလို့လည်းမရှိဘူးပေါ့နော်အဲ့တော့ तू ငင်းကြဲကလေးကအဲ့နောက်ဘဝကို तू မယုံတာပါလို့ तू ကျုပ်ကိုအဲ့ဒီလိုပြောတယ်လှပအောင်ပဲပြောတာလားတကယ်ပဲပြောတာလားဆိုတော့မသိဘူးပေါ့ဗျာဒါဆိုလိုတာကတော့လူတွေတော်တော်များများဟာအဲကိုတိနေရတဲ့ကိုအတိပေးခံထားရတဲ့အဲ့ဒီရှေးဘဝနောက်ဘဝတွေကိုယုံကြတယ်ဗျာတို့တို့ဒီအရိယာဖြစ်ဖို့ရန်အဓိကတားတာဆိုလို့ရှိရင်အဲ့ရှိဘဝနောက်ဘဝပဲဗျာတားတာလို့ပြောပါဆိုတာတဲ့အရိယာဖြစ်ဖို့အတွက်မဖြစ်နိုင်တာလို့ဒီလိုပြောဟောရတော့အတားစီဖြစ်အတားစီဖြစ်မှာပေါ့အရိယာဖြစ်ဖို့ရန်လမ်းကြောင်းကတို့စံလူဘောပါဘူးဗျာလူဘောပါဆိုတာကျုပ်တို့လူတွေနေကြထိုင်ကြတယ်နေကြထိုင်ကြတယ်ဆိုတာဘယ်လိုနေကြထိုင်ကြသလဲလို့ဆိုတာကိုသိရပုံနဲ့သိမရှိဘူးဗျာခတလေးစကားပြောတော့ပြောဗျာမပေါ့ခင်ဗျားလက်ဆံညာအဲ့လာမာလေးရှင်းရှင်းလားဗျာအဲ့တော့อ๋อโหยาย่ามาป่ะอ๋อนี่ยาที่มามาเนี่ยเนี่ยใช่ป่ะอ๋อเนี่ยได้ชื่อเนี่ยเว้ยเปียใช่ป่ะครับใช่ป่ะอ้าวสู้ลามะนี้เนี่ยแล้วก็ไม่เสร็จเลยเนี่ยเอาเปียก็ไปโหดิโหปาริญญาหลัวตาที่เนี่ยโหเนี่ยเนี่ยเจอเจอเนี่ยดิกุญญ์เด่นเนี่ยกุญญ์เด่นเลยโหหลัวตานี่เวลาลูกมาลงอย่างอ๋อเนี่ยเปียเออวุ่นวายเต็มผมပြောไล่ซะแล้วญาติดูพุ่งน่ะมาไปเลยนะครับไอ้ตัวนี้ไม่ติดหรอกครับโอเคๆวุ่นวายเต็มผมสักครั้งแล้วไปต้องใช่มั้ยครับใช่มั้ยครับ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 เว้ยป่ะเนาะมาเอาเลยเนี่ยผมมาเอาเนี่ยครับทุกไม่ใช่หรอกครับทุกมาเอามาเลยไม่ใช่หรอกเนาะเดี๋ยวนี่ก็เอาล่ะครับก็ได้นี่ก็แล้วก็มาเลยครับใช่มั้ยครับใช่มั้ยครับไอ้ตัวนี้ลาแกงส่งกันแล้วเนาะครับโอเคๆๆครับครับเอาสบายครับครับเว้ยป่ะเนาะတကယ်တော့ဒီအရိယတရားကိုအရိယတရားတိဆောက်ရမှာဘယ်မှာတိဆောက်မှာလို့ဆိုတော့လူတွေမသိဘူးဗျအရိယတရားဘယ်မှာတိဆောက်မှာလို့မသိတာဘာဖြစ်လို့မသိတာလဲလို့ဆိုရင်ဟိုကာလတွေတိတ်ရှည်ညောင်းပြီးလာခဲ့တာမှာမိပြီးကြလားကျုပ်တို့ဘုရားဖရာရဲ့စာပေတွေထဲမှာသစ္စာ၄ပါးလို့ဆိုပြောဒါတိကြတော့လာဘူးဗျာတော့ယုတ်တို့စတင်သားတိုင်းဟာတစ္ဆာ၄ပါးတိကြတယ်အဲ့တစ္ဆာ၄ပါးကိုဘယ်မှာတိရတုံးလို့ဆိုတော့အဘိဓမ္မာလည်းပဲမလုံးဝသိတင်ကြားကြရတာဆိုတော့အဘိဓမ္မာသိရင်လည်းတိလာတယ်အဘိဓမ္မာထဲမှာအစဆုံးဓမ္မတက္ကနီကိုစတင်ရတယ်ဆိုကြတဲ့ကတစ္ဆာ၄ပါးဆိုပြီးတော့တစ္ဆာဖွဲ့ရတာဟုတ်တစ္ဆာ၄ပါးဆိုပြီးတော့တစ္ဆာဖွဲ့တော့ဒုက္ခတစ္ဆာတပူရတစ္ဆာနိရောဓတစ္ဆာမေဃတစ္ဆာပရမတ်တွေကိုကြွချင်းနေအောင်ကိုဖွဲ့နိုင်ကြတာပေါ့ဗျာအဲ့လိုဆိုတော့ဩလို့ဒီတစ္ဆာ၄ပါးလို့ဆိုတာကိုယ်တိုင်ကိုယ်ကဒါပါရွင့်နေတာပဲပေါ့တကယ်တော့တစ္ဆာ၄ပါးလို့ဘုရားအဖြစ်မပြောပါဘူးလို့ဘုရားကတော့အရိယတစ္ဆာ၄ပါးလို့ဒီလိုပြောတာပေါ့ဗျာတော့အရိယတစ္ဆာလို့ပြောတာလို့အရိယတစ္ဆာလို့ဆိုတာတစ္ဆာဆိုတာ ਨੇ ခြားထားတယ်လို့ပြောရမှာပေါ့နော်ဘာလို့လို့လို့ဆိုတော့အရိယဆိုတဲ့စကားလုံးကိုပမာလို့ဆိုရင်ဖြူစင်ကြောင်းဖြောင်းပတ်ကြောင်းယူတာကြောင်းလို့အဓိပ္ပာယ်ရမှာပေါ့နော်အရိယဆိုတာဖြူစင်တယ်ဖြောင်းပတ်တယ်ယူတာတယ်ဆိုတော့အရိယတစ္ဆာလို့ဆိုတာဖြူစင်ဖို့တစ္ဆာဖြောင်းပတ်ဖို့တစ္ဆာယူတာဖို့တစ္ဆာလို့သူတို့ပြောရမှာပေါ့ဗျာနော်ဆိုဖြူစင်ဖြောင်းပတ်ယူတာဖို့တစ္ဆာကိုတစ္ဆာလို့တည်းပြောဖို့မကောင်းအရိယတစ္ဆာလို့ပြောဖို့ကောင်းတာပေါ့နော်ဘာလို့လဲဆိုတော့ဘုရားဟောသမျှဒီအရိယတစ္ဆာနဲ့ဆက်လင်းတော့ဟောသမျှတိုင်းဟာအရိယလို့မပါဘဲနဲ့ဟောတဲ့တစ္ဆာ၄ပါးလို့ဆိုတာရှိကိုမရှိဘူးအရိယတစ္ဆာလို့ပဲရှိတယ်ဒုက္ခအရိယတစ္ဆာဒုက္ခတမှုတေရောအရိယတစ္ဆာဒုက္ခနိရောဓောအရိယတစ္ဆာ
ဒုက္ခနိရောဓဂ ामी နိဗ္ဗတိဗုဒ္ဓအရိယသစ္စာနဲ့ဒီလေးခုလုံးကိုအရိယဖြစ်ကြောင်းဖြစ်တဲ့ဒုက္ခအရိယဖြစ်ကြောင်းဖြစ်တဲ့သမုဒယအရိယဖြစ်ကြောင်းဖြစ်တဲ့နိရောဓအရိယဖြစ်ကြောင်းဖြစ်တဲ့မဂ္ဂပေါ့ဗျာအဲ့ဒါလို့အဓိပ္ပာယ်ရအောင်အရိယသစ္စာလို့ဒါဗျာဟောခဲ့တာဟုတ်လားဗျာအဲ့တော့အရိယသစ္စာလို့ဆိုတော့အရိယဆိုတာကယူသားတာဖြူစင်တာဖြောင့်မတ်တာလို့ဆိုတဲ့အခါကျတော့အယူသားဖြူစင်ဖြောင့်မတ်ကြောင်းဖြစ်တဲ့ဒီအပ္ပတရားကိုအရိယသစ္စာတရားလို့ပြောတာမဟုတ်လားအဲ့ဒီအရိယသစ္စာတရားကိုအရိယလို့မပါတော့ဘဲနဲ့သစ္စာတရားလို့ပြောလိုက်တဲ့အခါကျတော့ဒုက္ခသစ္စာလို့ဆိုရင်ဒုက္ခတွေကိုအမျိုးဆုံးပေါ့တော့ဒုက္ခတွေဟိုမှာဒီလိုဖြားကြထားကြတယ်ပူကြနာကြတယ်အဲဒါတွေအကုန်လုံးကဒုက္ခတွေလို့ဒီလိုတွတ်တော့တာမဟုတ်လားဗျာဒုက္ခသစ္စာဆိုတဲ့ဟာတွေပါအဲဖြားတာတွေရောအတာပေါက်တာတွေရောအမျိုးဆုံးအဖြစ်မပြေတာတွေရောအဲဘုရားတရားရဲ့ယန္တတရုပ်ပြုခါတာတွေရောအကုန်လုံးကိုဒုက္ခလို့တွတ်တာမဟုတ်လားဗျာအဲ့တော့ဒုက္ခလို့တွတ်ပြီဆိုတော့ဒုက္ခသစ္စာတကယ်ဒုက္ခအရိယသစ္စာကအဲ့ဒါလားလို့မေးရင်ဟုတ်အဲဒုက္ခအရိယသစ္စာလူမှာကံကြောင့်ဖြစ်တဲ့အရာတွေရှိတယ်ပေါ့အဲဒီကံကြောင့်ဖြစ်တဲ့အရာတွေကိုအဲဘုရားတကယ်ဒုက္ခလို့ပြောတာကံကြောင့်ဖြစ်တဲ့အရာကြတော့လေလူကမသိပြန်ဘူးဗျာမသိပြန်တော့ဘူးသူကဥပမာကံကြောင့်ဖြစ်တာတွေကဘာတွေဖြစ်တော့ဆိုလို့ရှိရင်ကံကြောင့်မျက်စိတွေဖြစ်တယ်အဲကံကြောင့်နားတွေလည်းပဲဖြစ်တယ်နှာခေါင်းနေလည်းဖြစ်တယ်။ရှားတွေလည်းဖြစ်တယ်။ကိုယ်တွေလည်းဖြစ်တယ်။ပြောမစင်တော့ကာယပဒါဌာပေါ့နော်ကိုယ်ဆိုရင်အဲ့လိုရဲ့ရှားဆိုရင်ဇေဝပဒါဌာနှာခေါင်းဆိုရင်ဃာနပဒါဌာနားဆိုလို့ရှိရင်သောတပဒါဌာမျက်စိဆိုလို့ရှိရင်တော့သက္ခုပဒါဌာပေါ့ဒီပဒါဌာတွေဖြစ်တယ်။ဒီပဒါဌာတွေကပြောစင်တော့တကားပေါက်တွေပြအဲ့တော့ဒီတကားပေါက်တွေဖြစ်တာပေါ့လူတွေကိုအပြင်ကနေပြီးတော့အဆင်းနေဝင်လာမယ်အဲမျက်စိတကားပေါက်ကနေဝင်လာမယ်အဲ့လိုအတန်နေလည်းပဲဝင်လာမယ်နားတကားပေါက်ကနေဝင်လာမယ်အဲ့လိုနှာခေါင်းနေရှားနေကိုယ်နေဆိုတဲ့တကားပေါက်တွေကနေပြီးတော့လည်းပဲအနှံ့နေအရသာတွေအတွေ့အထိတွေဝင်လာကြမယ်အဲအဲ့ဒီလိုမျိုးလိုဝင်လာတာကိုလက်ခံယူနိုင်အောင်အတွက်တကားပေါက်နားပေါက်ပါတယ်ပေါ့ဗျာနော်နောက်ထပ်တစ်ခါဒီပြီးခဲ့တဲ့မြင်ခဲ့ဘူးတာတို့ကြားခဲ့ဘူးတာတို့သိခဲ့ဘူးတာတို့ဆိုတဲ့ဟာတွေကိုဟိုငယ်ငယ်တုန်းကလေးအဖြစ်ဖြစ်ရွယ်ရွယ်တုန်းကလေးအဖြစ်ဖြစ်မြင်ခဲ့ဘူးကြားခဲ့ဘူးတွေ့ခဲ့ဘူးသိခဲ့ဘူးတဲ့ဟာတွေကိုပြန်ခေါ်တဲ့တကားပေါက်ပဲရှိသေးတယ်ဗျာအဲဒီတကားပေါက်ကတော့မနတကားပေါက်လို့ဒီလိုပြောမှာနော်မနဆိုတာဘာလို့သိမသိဘူးရမျက်စီဆိုတာရုပ်တော့သိတယ်လို့နားဆိုတာသိတယ်လို့မနဆိုတာကြတော့သိမသိဘူးရမနဆိုတာတကယ်ကြတော့ဘယ်မှာဖြစ်တာလို့လည်းသိမသိဘူးရသိမသိပေမဲ့လည်းပဲသိပြတာမျိုးကတော့လည်းပဲရှိရရှိတယ်ဗျာနှလုံးထဲမှာနှလုံးထဲမှာတစ်လက်ဖက်လောက်ရှိတယ်သွေးလေးရှိတယ်အဲ့ဒီသွေးလေးရဲ့အလယ်ကောင်းမှာမှဘုံညက်စီးလောက်ရှိတဲ့အရာလေးတစ်ခုပါမနာရဲ့နေရာပဲလို့ဒီလိုပြောတယ်ဗျာဒါတို့ကလည်းဘုံညက်စီတော့မြင်ဘူးတော့မဟုတ်ပါဘူးတကယ်ကြားလေးတာဒါမှတော့ဘုံညက်စီဆိုတာလည်းသေသောသောပဲဖြစ်မှာပါပဲအဲ့တော့ပြောမစရင်အဲ့ဒီနှလုံးကိုဖြတ်ထုတ်ပြီးသလားမကောင်းလို့လို့ပြစ်လိုက်ပြီကောင်းတဲ့သူတယောက်ရဲ့သေတဲ့သူတယောက်စီကနှလုံးမတည်သေးတဲ့နှလုံးကိုယူပြီးတော့ဒီထက်ထည့်ပြီးတော့လှုပ်လိုက်တဲ့အခါကျတော့အဲ့ဒါလို့ဆိုရင်ตุบนะยีเมียดียောက်ล่ะมะล่ะโกโกมนาปิดไล่ได้เนี่ยป่าตั้วบล่ะหลุจุตุแกเนี่ยถิ่นแก่เลยบ่เอยไอ้ดิโหมะหุตาโอ้ต้วยอ่ะเลยบ่เอยตะเกเรซื่อော့นะลุซื่อราไอ้มนะเยหนีได้เนี่ยบ่หุหลุดิโหลเดี๋ยวบอกมาบ่เอยเนาะบ่ารู้เลยซื่อော့มนะเยเนี่ยหานะลุตาผิดเด้ซื่อเยอะยังก็มนะฤหนีနေราฤหานะลุทุบไปซื่อป่าตั้วมาบ่เอยเนาะไอ้ดอမနာကိုဘယ်နှထားပဲလို့ဒါအခုခေတ်ကျတော့မတိရတော့ဘူးလို့ပြောမလို့ပဲပေါ့ဗျာတော့ဘာလို့ဆိုတော့နှလုံးလို့ဧကဧကခါရယူထားကြတာဟုတ်ဗျာဟုတ်ဟောဂူဟာတယံလို့
เออฮอดคาเรดากูเก้มาหนีหนีเด้นะลุซื่อเรกูเก้มาเว้ไอ้หนีเด้เด้ไอ้มนะซื่อหาบ่เอยตะเกร้อนะลุซื่อเรหาอะคูรอต้วยเลปัดผู้ยานด้วยเออลุไปได้ปั่นตะคู่เว้โลติหนีจ่ายาไปดิตินี่จ้ะก็เอลุซีมนะเบเนี่ยก็คือตะเคียนไดก็อุ๊ดอกมาคือပြောออกมาဗျာอุ๊ดอกหลูပြောออกมาဆိုတော့อุ๊ดอกแหละชี้ขาก็ติติจ้ะเนี่ยปุ๊ไม่ရှိอยู่ဗျာอุ๊ดอกဆိုတော့มัดถลุกะหลูဆိုတော့ဒီ32กว่าถ่าตาแล้วมาတော့แท้ถ่าแล้วก็เลยมัดถลุกะมัดถลุกะဆိုတော့บาเมียนบาเล่นหลูจุดๆสิဝင်ซ่าอ่ะบ่ဗျာตะเกียวมัดถลุกะဆိုတာมัททะมัททะละဆိုတာတော့ထိတ်လို့အဓိပ္ပာယ်ရတာပဲမထက်ကဆိုတာထိတ်ပဲပေါ့ဗျာအဲသူထိတ်မှာနေနေတဲ့ရှိနေတဲ့အရာလို့ပဲပြောခဲ့တာတော့ပဲရှိတယ်ဗျာအဲ့ဒါနဲ့ဇက်လင်းလို့သူဘာကိစ္စကိုဆောင်ရတယ်လို့ဘာလို့ဆိုတယ်လို့ဘာမှပြောတာမတွေ့ရဘူးပေါ့ဗျာတကယ်တော့ခုခေတ်မှာတော့အုံနောက်နဲ့ဒီအာလုံးအတိတွေကိုဆောင်ရနေတယ်လို့ဆိုတာကိုသိနေကြပြီလေမှန်ပါဒါသိကြတာလဲသိတော့ကြသေးတယ်လို့မထင်ဘူးညာအခုတောင်းမှပြည့်ပြည့်စုံစုံသိတယ်လို့မဟုတ်သေးပဲနဲ့မနေ့တနေ့မှသိတာ၄မနေ့တနေ့မှသိတာ၄တောင်းရှိတာဆိုတော့လည်းပဲအကုန်စုံတော့လည်းသိကြသေးတယ်ပုံရှိဘူးဒါပေမဲ့အတော်ကြီးတော့ကုန်စုံတော့သိနေကြပြီလို့သူပြောပါတော့နော်အဲ့တော့မျက်စိဟာစက္ခုပတာဒရဲ့တရားနားတို့နှာခေါင်းတို့ကလည်းပဲသောတာခန္ဓာပတာဒရရဲ့တရားအဲ့လိုမနဆိုတဲ့ဒီတကားပေါ့ရဲ့တရားကပြာတော့လို့မေးအုံနောက်လို့အဲကျွန်တော်ဒီလိုပြောပါပါဗျာနော်အဲအုံနောက်လို့ပြောရမယ်လို့ဆိုတော့ဒီမနာဆိုတဲ့အရာကိုအဲကျွန်တော်မသိကြတာလည်းပဲတော်တော်အတအခက်ခဲပဲလို့ပြောကြသွားပါဗျာအဲကျွန်တော်ကဒီမျက်စိရဲ့နားရဲ့နှာခေါင်းရဲ့ရှားရဲ့ကိုယ်ရဲ့အုံနောက်ရဲ့အင်္ဂါ6ခုပါနော်ဒီ6ခုကအသက်ရှိနေသေးတဲ့သူတယောက်ရဲ့လက္ခဏာပဲဗျာတကယ်လို့ကိုယ်ကာယကျန်းသလားနှုတ်သလားအဆရှိပြဲအတွေ့အထိသိသေးတယ်ဆိုရင်ဒါမသိသေးလို့ပဲအဲတကယ်လို့မှာနှာခေါင်းတွေရှားတွေကိုယ်တွေအဲမျက်စိတွေနားတွေကလည်းပဲမြင်တတ်သေးတယ်ကြားတတ်သေးတယ်ဆိုရင်လည်းဒါမသိသေးတာပဲပေါ့နော်အုံနောက်ကနေပြီးသိတတ်သေးတယ်ဆိုရင်လည်းမသိသေးတာပဲပေါ့နော်အဲ့ဒီဓာယ6ခုကလုံးမလုံးတိုင်တော့ဘူးလို့ဆိုရင်အဲဒီလူကတော့ဒါသိတာပဲပေါ့နော်လူမဟုတ်တော့ဘူးသူပြောကြပါဆိုလူရဲ့အလောင်းကြီးဖြစ်သွားပြီလူတကယ်နေခဲ့တဲ့အရာကြီးဖြစ်သွားပြီပေါ့နော်လူရဲ့အရာပဲဖြစ်တော့တယ်လူရာကြီးပဲဖြစ်တော့တယ်ပေါ့လူမဟုတ်တော့ဘူးအလောင်းကြီးဆိုတာအလောင်းတို့အရာတို့ဆိုတာတွေကအလောင်းအရာပဲပေါ့လေဗျာဒါအဲလို့ဆိုတော့လူမဟုတ်တော့ဘူးတေတော့ဖြစ်သွားပြီအဲလူဟုတ်တယ်ဆိုရင်ဒီဓာယ6ခုရှိရမယ်အဲဒီဓာယ6ခုရှိရင်ဘဝကျင်တွေကိုလက်ခံရတာပေါ့လေဗျာအဲ့ဒီဓာတ်6ခုဖြစ်တာကံနေဖြစ်တာဗျာသူကံနေဖြစ်တာဆိုတာကျုပ်တို့ကကံတစ်မျိုးလွတ်လိုက်တယ်ဆိုရင်အဲ့ဓာတ်ကလည်းတစ်မျိုးပြောင်းသွားတယ်နောက်ထပ်ကံတစ်မျိုးလွတ်လိုက်ရင်နောက်ထပ်ဓာတ်ကလည်းတစ်မျိုးပြောင်းသွားတယ်ပြောစရင်တော့သေးသေးမုံမုံလေးလောက်တာလောက်ကစပြီးတကားအဲ့ဒီခုနကမနာလို့ဆိုတဲ့ဟာကဒီတော့ဘဝကိစ္စတတ်တယ်ပဋိသေကိစ္စတတ်တယ်အရာဟုတ်ဗျာအဲလို့ဆိုတော့အဲ့ဒီဟာကမနမနထွာရလဲထိုက်တယ်သူကမနထွာရထိုက်တယ်မနတကားထိုက်တယ်အရာဟုတ်ဗျာဒီဘုံငုပ္ပစီရ19ခုဆိုတာပြောလို့ဆိုတော့ဒါဝိဘက်တွေပဲဝိဘက်ဆိုတာကံမလုပ်ဖဲနဲ့သူ့ဘာသူထဖြစ်တာမရှိဘူးကံလုပ်လိုက်ရင်ဖြစ်တာပေါ့နော်ကံလုပ်လိုက်ရင်ကံလုပ်ပြီးနောက်အဲကံလုပ်တာနဲ့အတူတူဖြစ်တာလို့ပြောပါပေါ့ပဲအဲ့ဒီဝိဘက်ဆိုတာပေါ့နော်အဝိဘက်လို့ပြောလိုက်တော့ကျွတ်တော့ကရားကောင်းစရာမရှိပဲဖြစ်ပြောမယ်ဝိဘက်ဆိုလို့ရှိရင်ကျွတ်တော့ဝိဘက်လို့ပဲတည်တာပေါ့လားအဲတကယ်တော့အခုကရားကောင်းစရာပြောပြီလို့ဆိုရင်တော့ဘာပြောလဲဆိုပျက်စီလဲပဲဒါဝိဘက်နဲ့အတူတူဖြစ်တဲ့ရုပ်နာနှာခေါင်းရှားကိုယ်တွေလည်းပဲဝိဘက်နဲ့အတူတူဖြစ်တဲ့ရုပ်ဆိုလို့လည်းဝိဘက်ရုပ်လို့ပဲပြောပါပေါ့ဗျာနော်အဲခုနကပြောခဲ့တဲ့မနာလည်းပဲအဲ့ဒီဝိဘက်ယုတ်ကိုယ်ရဝိဘက်စိတ်တတ်တယ်ပဲအဲ့တော့ပြောမစင်တော့ဝိဘက်ဆိုတာဘာလဲလို့ဆိုရင်အတုံးလိုက်အခဲလိုက်အရာကောက်တော့မယ်ဆိုလို့ရှိရင်ကတော့ဒီဓာတ်6ပါပဲဒီဓာတ်6ပါဟာဒါအမေမွေးတော့ကလေးကအော်တိုမက်တစ်ပါလာတာလို့
တို့တော့လည်းမှတ်ယူနေကြတယ်ဗျာတကယ်တော့မဟုတ်ဘူးလို့တို့ပြောကြပါလို့ဟုတ်ဒီထွားရကျောင်းပါကကိုလုံးလိုက်ပါဖြစ်တယ်ဟာပေါ့မှန်ပါဟာမျက်စိကြီးကမွေးတွေကပါလာတာပဲပဲအဲနားတွေရောနှာခေါင်းတွေရောလည်းမွေးတွေကပါလာတာပဲပဲလို့ထင်ကြရှိပြီဒါတွေကပြောစင်တော့ခုခေတ်ကွန်ပျူတာစကားနဲ့ပြောစင်တော့ဟာဝဲတွေပေါ့ကတော့စက္ကရိယာတွေပဲပေါ့တော့သူကစက္ကရိယာတွေပဲတကယ်တော့ခုနတော့ဟာဆော့ဝဲလို့ဆိုတဲ့သက္ခုပ္ပတာမျက်စိဆော့ဝဲဆိုရင်သက္ခုပ္ပတာတော့နားဆော့ဝဲဆိုရင်သောတာပ္ပတာပေါ့ဆော့ဝဲကမတွဲရသေးဘူးဒီမျက်စိနားတွေနှာခေါင်းတွေရှားတွေကိုယ်တွေပေါ့ပါပြီပဲအဲမနာဆိုတဲ့ဟာလည်းပဲဆော့ဝဲကမတွဲရသေးဘူးဥဒ္ဓောပါနေပြီပဲလို့လည်းပဲအဲ့ဒီဥဒ္ဓောကဆော့ဝဲမတွဲရသေးဘူးအဲကျုပ်တို့လုံးလိုက်ပြီလို့ဆိုတဲ့အခါပါလုံးတယ်ဆိုတာဘာလုံးတယ်ဆိုတော့ကိုယ်ကာယနဲ့လည်းပဲလှုပ်ရှားမှုတစ်ခုလုံးတယ်နှုတ်ဝစီနဲ့လည်းပဲအပြောဆိုတစ်ခုလုံးတယ်ဒါကစိတ်မနှောနဲ့လည်းပဲယုတ်တို့ရဲ့ဒီအနေအထိုင်ပေါ့ဗျာပြဏအနေထားကိုလည်းဟာပါအချိုးပေါ့ယုတ်တို့စိတ်ထဲမှာကောင်းရင်ကောင်းတယ်လို့ပြဏအနေထားကိုလည်းဟာပါနေရဖြစ်လာတာကိုမကောင်းရင်လည်းမကောင်းတယ်လို့မျက်နာအနေထားကိုလည်းဟာပါနေလည်းပဲဖြစ်လာတာဆိုတော့ဒါတွေလဲကံမြောက်တဲ့ဟာတွေပဲလို့ဆိုတော့သူ့တော်မနောကံလို့ဒီလိုပြောရမှာပေါ့နော်အဲကာယကံဝစီကံမနောကံကံဆိုတာကမ္မဆိုတဲ့ဟာကရတတ်ပဲဆိုတော့အလုံးလုံးတယ်လို့ထင်ပြီးရောက်ထောက်တာအဲ့တော့မျက်စိနားနာရှာကိုအုံနောက်တွေဖြစ်လာတာဟာအလုံးလုံးမှာဖြစ်လာတာဟုတ်ပါဗျာဒီကံ၃ခုတစ်ခုခုကျူးလွန်မှအဲ့ဒီကျူးလွန်လိုက်တဲ့ကံကြောင့်ဒါမနာဆိုတဲ့ဝိပ္ပဖြစ်လာတယ်။ဟိုလည်းဒွါယဖြစ်လာတယ်။နောက်သက္ခုသောတာဂါတစေဝါကာယလို့ဆိုရဲ။ဒါဒွါယရုပ်တွေပေါ့ဗျာ။အဲဒွါယရုပ်တွေဖြစ်လာတယ်။အဲလို့ဆိုတော့ကျွတ်တို့ဒွါယ6ပါးပေါက်လာတယ်လို့ပြောကြတယ်တော့။အဲလိုပြောဆိုတော့ကျွတ်တို့ကလည်းပဲကံရဲ့အကျိုးဆိုတဲ့ဟာကိုသိပ္ပတိဘူးဗျာ။သိပ္ပတိဘူးလို့ဆိုတာစာလူပေလူကတော့သိနေတာပေါ့ဗျာ။အကုသလဝိပ္ပစိတ်အဲကဘောဒရာအဟိကုဒလဝိဝေသိအဲကဘကုဒလဝိဝေသိအဲဒီလိုမျိုးတွေဝိဘက်တွေသိတာပေါ့ယူပါဝိဘက်သိအာယူပါဝိဘက်သိဆိုတာပြောလို့သူတို့သိကြပြီပဲလို့လဲဝိဘက်ကိုတကယ်မသိဘူးလို့ပြောပါပေါ့တော့တကယ်မသိဘူးလို့ပြောပါအဲ့ဒီစိတ်တွေရဲ့ပုံတတန်နေသူတို့မသိဘူးလို့ပြောပါပေါ့တော့ဥပမာတစ်ခုပဲအာယူပါဝိဘက်သိဖြစ်ပြီလို့ဆိုရင်အာယူအာယူပါဝဲစိတ်ဖြစ်တဲ့သူကဘယ်လိုနေကြလဲမသိဘူးယူပါဝဲစိတ်ဖြစ်ပြီဆိုရင်ယူပါဝဲစိတ်ဖြစ်တဲ့သူကဘယ်လိုတင်ကြလဲသူဝိဘဖြစ်တာနဲ့အဲ့ဒီလူရဲ့အနေနဲ့ကပြောင်းလဲတာရဲ့သူကမဟုတ်ဘူးဗျာတော့အဲ့ဒီလူရဲ့အကုသလဝိဘစိတ်ဖြစ်နေတယ်ဒေါရီကံပြီးတော့သူများကိုတတ်တယ်ဖြတ်တယ်ရိုက်တယ်ပုတ်တယ်ဆိုတာအလုပ်တယ်ဆိုလို့ရှိရင်ဒါပြောလို့ဆိုတော့သောတာအကုသိုလ်စိတ်တွေဖြစ်တော့ပါဗျာအဲအကုသိုလ်စိတ်တွေဖြစ်ပြီးတဲ့ဆိုရင်အကုသလဝိဘကတန်းဖြစ်ပြီအဲ့ဒီအကုသလဝိဘတန်းဖြစ်တဲ့အခါကျတော့အဲ့ဒီအကုသလဝိဘတန်းဖြစ်တာကဘယ်လိုလဲအဲ့ဒီဖြစ်တဲ့သူရဲ့ယုတ်ကြီးကဘယ်လိုနေလဲမသိဘူးတော့ဒါတွေလည်းပဲအဲ့ဒါကိုမသိကြဘူးအဲ့ဒီကံကြောင့်ဖြစ်တဲ့အဖြစ်တွေကိုမသိကြဘူးပေါ့ဗျာတော့ကံကြောင့်ဖြစ်တဲ့အဖြစ်မသိတာတော့တယောက်တလေမသိတာပေါ့ဘူးတကွာလုံးနီးပါးမသိတာလို့ပြောရမှာပဲဗျာတော့အဲ့တော့ကံတုတုဘုဒ္ဓဘာသာဆိုရင်ကံကြောင့်ဖြစ်တဲ့အဖြစ်တွေလို့ကံနေလို့ဆိုတာတင်ကြားလိုက်တာပါဝီဟောတယောက်တင်ကြားတာဟုတ်တော့ကလေးတွေမကြီးသေးလေးတွေကိုဇယ်လုပ်ပြီးကလာဇယ်ခတ်ပြီးကစားတယ်လို့ပြောလို့အခုနောကံနေဝိဘက်တွေဆိုတာတုတုဇယ်ခတ်ကစားတယ်လို့ဘုရားဝါသာလေးဆိုတိတိကျတာလို့ပြောကြသူပေါ့တော့ဒါပြုလို့အဖြစ်တွေမသိဘူးအဖြစ်တွေမသိဘူးလို့ဆိုတာကံနေလည်းပဲသိခင်ယူမထားဘူးကံကြောင့်ဖြစ်တဲ့အကျိုးဝိဘက်တွေလည်းပဲသိခင်ယူမထားဘူးသိခင်ယူမထားတော့ဝိဘက်လည်းမသိဝိဘက်မသိတော့ဝိဘက်မသိတာပေါ့ဗျာပြီးတော့အကောင်လည်းမသိဘူးဒီဝိဘက်ကအကောင်ဖြစ်တာဟုတ်ဗျာဟုတ်ပါဟုတ်ပါအကောင်ဖြစ်တယ်ဆိုတာဆိုကြပါစို့တတ်ပြီးဖြတ်ပြီးကိုယ်ဆိုလူရက်ပြီလို့ဆိုရယ်ကံလုတ်ပြီအဲတတ်ကံခိုးကံလူရက်ကံနေသူဖြစ်ပြီအဲဖြစ်ပြီးတော့ဆိုရယ်ဝိဘက်တွေဖြစ်တာဗျာတတ်တဲ့ဝိဘက်
ခိုးတဲ့ဝိဘက်လူရတဲ့ဝိဘက်ပေါ့ဗျာတော့အဲ့ဝိဘက်ဒီဖြစ်ပြီအဲ့ဒီဝိဘက်ဖြစ်တော့ဘာဖြစ်လဲဆိုဝိဘက်ဖြစ်တော့အကောင်ဖြစ်တာဗျာအဲတတ်တဲ့အကောင်ခိုးတဲ့အကောင်လူရတဲ့အကောင်ဟောအကောင်ဖြစ်သွားတာအဲ့ဒီအကောင်ကိုမသိကြဘူးဗျာအဲအဲ့ဒီအကောင်ကိုမသိတဲ့အခါကျတော့အဲ့ဒီကံရဲ့အကျိုးဝိဘက်ကိုမသိကြတော့ဘူးလို့ပြောပါပါဗျာကံရဲ့အကျိုးဝိဘက်ရဲ့တကယ့်အဖြစ်ကိုမမြင်ကြတော့ဘူးတကယ့်အဖြစ်မမြင်တဲ့အခါကျတော့အဲ့ဒီကံရဲ့ဝိဘက်ရဲ့ဆိုးရတာလည်းပဲမသိကြတော့ဘူးဗျာမသိတဲ့အခါကျတော့အဲ့ဒီကံကိုလည်းပဲမလျှောက်ကျင်ကြတော့ဘူးလို့ဒီလိုပြောပါပါဗျာတော့အဲ့ဒီလိုမလျှောက်ကျင်ကြတာဘာဖြစ်လို့လဲဆိုရင်ကံရဲ့အကျိုးဝိဘက်ကိုမသိလို့လို့ဒီလိုပဲပြောပါပါတော့ပြုံးသဘောအပြင်သိနေတာကဘယ်လိုသိလို့ဆိုရင်တော့ငရေလာတတ်တယ်။အဲငရေလာတတ်တယ်လို့သိနေငရေကလည်းပဲမသိတာဆိုတော့လည်းပဲအဲဒီဝိဘက်လည်းပဲမသိဘူးလို့သူပြောကြသဘောတော့တကယ်တော့ငရေလေလာမငရေမဟုတ်လေလာဆိုတာတည်းကနောက်ထပ်ပြောစရာတွေလို့ဖြစ်လာတယ်လို့ပြောအောင်ပါတော့တကယ်တော့ကံဟာဝိဘက်ဖြစ်တယ်။အဲဒီဝိဘက်ကအကောင်ဖြစ်တယ်။ငကူအကောင်မဟုတ်တော့ဘူး။အဲ့ဒီအကောင်ကဘယ်လိုဖြစ်တာတော့မင်းလို့ရှိရဲ့မျက်စိကဖြစ်တယ်နားလည်းဖြစ်တယ်နှာခေါင်းတွေရှာတွေကိုယ်တွေဘုံနောက်တွေလည်းပဲဖြစ်တယ်ဟောအဲ့ဒီအကောင်ရဲ့မျက်စိနားနာရှာကိုယ်ဘုံနောက်ဖြစ်သွားတာပေါ့ဗျာကံလုံးတဲ့သူရဲ့ဝိဘက်အဲ့ဒီဝိဘက်အတိုင်းမျက်စိနားနာရှာကိုယ်ဘုံနောက်တွေဖြစ်သွားတယ်အဲ့နောက်ကံတစ်ခုလုတ်ပြီလို့ဆိုလို့ရှိရင်လည်းပဲနောက်ကံတစ်ခုရဲ့ဝိဘက်ဖြစ်တယ်နောက်ကံတစ်ခုရဲ့ဝိဘက်ဖြစ်တဲ့အခါကျတော့အဲ့ဒီဝိဘက်ဖြစ်တဲ့ဟာတွေရဲ့ရုပ်ရည်ကဘယ်လိုဖြစ်ရလဲတော့မျက်စိတွေနားတွေနှာခေါင်းတွေရှားတွေကိုယ်တွေအုံနောက်တွေပြောင်းနေပြာဟုတ်တော့အဲ့လိုပြောင်းတယ်ဆိုတာကိုမသိကြဘူးဗျာအပြောင်းတယ်ဆိုတာမသိတဲ့အခါကျတော့မကြောက်ဘူးဒီအကုသိုလ်ကံလောကမှာကာမကုသိုလ်ကံလောကမှာတော့မကြောက်ဘူးဗျာနော်တကယ်လို့ကအကုသိုလ်ကံလောက်ရင်မင်းမျက်စီကြီး꽌သွားမယ်လို့ဆိုရင်တော့ဘာလို့မလုံးလောက်ဘူး။အဲ့လိုမင်းအာကုဒုကံလို့ရဲ့နားထိုင်သွားမယ်။မင်းနှာခေါင်းကလည်းပဲအနံ့နေပါလေ။ဘာမှမရတဲ့သူဖြစ်သွားမယ်။ရှားလည်းပဲအရသာတွေပါလေ။ဘာမှမခံနိုင်တဲ့သူဖြစ်သွားမယ်။ကိုယ်ကာယကလည်းပဲအတွေ့အထိတွေကိုဘာမှမသိတော့တဲ့လုံးဝထုံသွားတဲ့လူတယောက်လို့ဖြစ်သွားမယ်လို့သာဆိုရင်အဲ့ဒီအာကုဒုကံကိုမလုံးဝလောက်ဘူးရတော့။အခုတော့ကိုယ်ကရလည်းထုံတာမဟုတ်ဘူးနှာခေါင်းကလည်းပဲအနံ့မသိတာလည်းမဟုတ်ဘူးရှားလည်းရတာမသိတာမဟုတ်ဘူးနားတွေမျက်စိတွေကလည်းပဲမကြားတာမမြင်တာမဟုတ်တော့အဲပြောင်းလဲတယ်ဆိုတာတော့မသိဘူးလို့ပြောပါလို့ဟုတ်တကယ်တော့ပြောင်းလဲတာဘယ်လိုပြောင်းလဲတာသူဖောက်ပြန်သွားတာဟုတ်ဖောက်ပြန်ပြောင်းလဲတာပြောင်းလဲတယ်ဆိုတာမျက်စိကပြောင်းလဲတယ်ဆိုတာမျက်စိကန်းသွားတာမဟုတ်ဘူးเออน้าแต่คราวนี้เปียงเล่เลยสระน้ายีท้ายตัวน่ะหมูไม่จ้าตัวน่ะหมูป่ะเปียนักเข้านี่ชาดิกูเนี่ยเปียงเล่เลยสระแล้วเว้ยอนัตนี่ไม่ย่าดอกล่ะย่าตาดิไม่คันดอกล่ะอึดที่ไม่คันดอกล่ะหมูพ่อเปลี่ยนตัวล่ะพ่อเปลี่ยนตัวเลยสระญัตติอ่ะพ่อเปลี่ยนเลยสระญัตติไม่มีนตัวน่ะหมูแค่เนี่ยญัตติมีนတော့มีนเนี่ยมามีมีเลยรู้เลยเว้ยหุดาอูไม่มีမဟုတ်တာတွေမြင်တယ်ပေါ့ဗျာအဲမဟုတ်တာတွေမြင်တော့ပြောမစင်တော့ तू မမြင်ဘူးလို့ပြောလို့မရဘူးဟုတ်တော့ဒီမှာအဲ तू ပြောမစင်တော့ကန်းသွားတာမဟုတ်ဘူးကန်းသွားတာမဟုတ်ပြီမလို့လည်းပဲဟုတ်တာကိုတော့ तू မမြင်ဘူးအဲတခြားမလို့အဲ့ဒီလိုမျိုးလို့ तू ကိုပြောတာ ਨੇ तू လည်းဗျာမမြင်မကန်းဆိုတာပေါ့ဗျာဟုတ်တော့မကန်းလည်းမကန်းဘူးเออเปลี่ยนแล้วไม่มีหูหูเราตาก้านเองไม่มีอ่ะบ่เนาะอกูอ่ะไม่ก้านน่ะบ่รู้สิเหรอก้านน่ะบ่เนาะเออก้านน่ะบ่รู้แต่ไม่ก้านมูแหละแต่มีล่ะรู้สรแล้วตู่หุบตาบ่มีหูรู้สรไม่มีหูอย่าล่ะเออถ้าผ่องเปลี่ยนตัวล่ะตะเกจ้ะတော့ก้านตัวน่ะเนี่ยหุบตาไม่มีน่ะเนี่ยสรเออก้านตัวน่ะก็กองได้เลยรู้บอกมาปู่สิเลยก้านตัวน่ะบ่แม่นไม่มีหูอย่าဟုတ်တော့အကန်းသွားရင်ဘာမှမမြင်ဘူးမဟုတ်တာကိုမြင်တဲ့အခါကျတော့သိုးပါဗျာမဟုတ်တာမြင်တော့အဲ့ဒီမဟုတ်တာကိုလည်းပဲသ
ัวเจ้าย่อนน่ะรู้พุทธาก็เลยเว้ยตัวหลูล้าน่ะรู้พุทธาก็หลูล้าเสียอย่างนี้ဖြစ်နေလို့ရှိရင်หลูล้าပါမဟုတ်လားဟုတ်ပါဘုရားเจ้าย่อนเสียอย่างนี้ဖြစ်နေလဲသူเจ้าย่อนมาเนาะအဲ့တော့ပြောလို့ရှင်တော့အဲ့ဒီမဟုတ်တာကိုမှမြည်ပြီးတာလားหลูล้าတာတွေเจ้าย่อนတာတွေသူ့မှာထပ်ပါဟုတ်ပါထားတဲ့ကြသူအငြိမ်နေလို့မရဘူးလူလာတာဆိုလဲလူလာတာရအောင်လုပ်ရမှာပဲလေဟုတ်ပါဘူးအဲကြောက်ရွံ့တာဖြစ်ရင်လဲကြောက်ရွံ့တာနဲ့ကင်းအောင်သူလုပ်ရမှာပဲလေအဲအဲ့လိုခါကြတော့သူကံနေထပ်ပြီးလုပ်ရတော့တာညာအကံနေလုပ်ရတာဘာဖြစ်လို့ကံနေလုပ်ရတာတော့မေးလို့ရှိရင်မဟုတ်တာတွေမြင်လို့လုပ်ရတာဟုတ်ကဲ့နော်ဟုတ်ပါဗျာအဲ့တော့မဟုတ်တာတွေမြင်တာလူမှာအလုရှုပ်လိုက်တာအဲတကယ်တော့မမြင်ရင်အဲမြင်တာဟိုတော့အကြောင်းကြောင့်ဘာမှအလုရှုပ်စရာမရှိဘူးအဲ့လိုပဲနားကြားတာလည်းပဲအဲ့တည်းပဲမဟုတ်တာကြားတာမကြားတာမဟုတ်ဘူးသူဟာမကြားတာတည်းမဟုတ်တာကြားတာအပူဆိုးတယ်လို့ပြောကြသဘောတော့အဲ့လိုပဲအနတ်နေရတာတွေအတွေ့အထိတွေလည်းအဲ့တည်းပဲဗျာတော့အတွေ့ဆိုတဲ့ခုနဒီအုံနောက်ကတိတယ်မနာကတိတယ်အထိကလည်းပဲမနာကလည်းပဲခုနကံကြောင့်ဖြစ်တဲ့အရာတွေဆိုတော့ကံကအပြက်တွေဗျာကံဆိုတာအပြက်အရာတွေနော်ကံအပြည့်ဆိုတော့ကံကြောင့်ဖြစ်တဲ့မနာလည်းပဲအပြည့်ပဲကံကြောင့်ဖြစ်တဲ့သက္ခုခန္ဓာဇေဝကာယဆိုတဲ့ပတ္တာရတွေလည်းပဲအပြည့်တည်ပဲဗျာအပြည့်တည်ဖြစ်တော့မြင်ပြီဆိုရင်လည်းပဲအပြည့်တည်ပြင်ကြားပြီဆိုလည်းအပြည့်တည်ကြားအဲ့လိုပဲသိပြီလို့ဆိုရင်လည်းပဲမနာနဲ့သိတော့လည်းပဲအပြည့်တည်သိဆိုတော့အဲ့လိုမျိုးလို့ဒီမမြင်တာလည်းမဟုတ်ပေမဲ့မြင်နိုင်ရမဟုတ်တာကိုမြင်တော့အတုအနေနဲ့ဒုက္ခပူများတယ်လို့ဒီလိုပြောရမှာပေါ့နော်အဲ့တော့လူတွေဟာအဲ့လိုမင်းကံတစ်ခုလုံးလိုက်လို့ရှင်တော့မျက်စိနားနာရှာကိုအုံတော့ဒီမင်းစီကွယ်သွားလိမ့်မယ်ဆိုလို့ရှင်တော့ကြောက်ကြပါကွယ်သွားတာတဲ့ဆိုးတာရှိတယ်မှန်ပါအဲ့ဒါကဘာလဲလို့ဆိုရင်ခုနပြောသလိုမဟုတ်တာတွေကိုပဲတိတော်ပြီလို့ဆိုတော့ဒါကွယ်သွားတာတဲ့ဆိုးပြီလို့ပြောကြပါဆိုတော့အဲပြောကြပါဆိုအယူတယောက်ဆိုလို့ရှိရင်ဓာတုအုံနောက်ကွယ်သွားတာလို့ပြောရမှာဗျာနော်အုံနောက်ကဒါကန်းသွားတာလို့ပြောရမှာပေါ့နော်သူမှန်တာကိုမသိတော့သူသိတဲ့အရာဟောမှန်မမှန်ဘူးမမှန်ပဲလို့လည်းပဲသူသိတာဟာသူ့အနေနဲ့အဟုတ်ပဲလို့ပဲမှတ်နေတာပေါ့နော်အဲလို့ဆိုတော့သူအယူကငြိမ်ငြိမ်နေလို့မရဘူးသူသိတာတိုင်သူလုံနေရမှာပဲဟုတ်ပါဗျာသူသိတာတိုင်သူလုံနေတဲ့အခါကျတော့လူလောကကြီးနဲ့တော့စံကျင်ကဖဲလေးကိုရှောက်ဖြစ်ပြီးတော့သူ့အယူဆိုပြီးတော့ပဲပြစ်ထားကြရတော့တာမဟုတ်လားလူရသူ့ကိုလေးမထားနိုင်တော့ဘူးဟုတ်နော်အဲအဲ့လိုမျိုးလို့ယူတာကြီးမဟုတ်လည်းပဲပုထုဇဉ်ရဲ့ဖြစ်ရကကံနေလောက်ကြတာကိုဗျာကံနေလောက်ပြီးနောက်အဲ့ဒီကံနေရဖြစ်တဲ့အဖြစ်တွေကခုနဝိဘက်တွေလို့ဆိုတော့ဝိဘက်ဆိုတော့ဟိုလိုလိုဒီလိုလိုဆိုတော့ဒါလေးနေလိုက်ကြတာပေါ့ဗျာတကယ်တော့မျက်စိနန်းနာရှာကိုအုံနောက်တည်းအပြောင်းလဲဖြစ်သွားတာလို့။ဟောပြပြောင်းလဲတာကြီးဖြစ်သွားတာလို့။ဒါဝိဘက်လို့ပြောရမှာပေါ့ဗျာနော်။ဝိဘက်ဆိုတာဘာလို့ဆိုရင်မျက်စိနန်းနာရှာကိုအုံနောက်တည်းဖောက်ပြန်ပြောင်းလဲသွားတာ။အဲ့မျက်စိနန်းနာရှာကိုအုံနောက်တည်းဖောက်ပြန်ပြောင်းလဲသွားရင်ဘာဖြစ်တယ်လဲလို့ဆိုရင်တော့ဖောက်ပြန်ပြောင်းလဲသွားရင်ဖောက်ပြန်ပြောင်းလဲသွားတဲ့ဒီမျက်စိနန်းနာရှာကိုတကားထဲကနေရှာကိုအုံနောက်တကားထဲကနေဝင်လာတဲ့အာယုန်တွေကိုตัวผ่องแปลนไปแล้วสรอกอำนาจไหนดูไม่ย่าတော့ဟုတ်ပါတော့ဒါจุรุငငယ်တော့တကယ်ချင်းတယောက်ခုံကြီးပဲသူယူသွားတယ်သူယူတဲ့အခါကျတော့သူများတတွေကိုမျက်နှာကိုကြည့်လိုက်လို့ရှိရင်သူများတတွေကသူ့ကိုပြောင်းနေကြတယ်လို့သူမြင်တယ်တဲ့ဟုတ်ပါသူပြန်ကောင်းလာတဲ့အခါကျပြောတာပါဗျာဒါနဲ့ဒီလူတွေနဲ့တော့မဖြစ်ပါဘူးပေါ့လေသူ့ကိုပြောင်းနေကြတယ်ဆိုတော့သူစိတ်ဆိုးတာပေါ့ကျော်စေစိုးတော့သူအဲ့ဒီလူတွေကိုရန်လောက်ရတာပေါ့ဗျာရန်လောက်ရတာလည်းမကောင်းဘူးလို့ဆိုလဲသူသိတယ်အဲ့တော့အဲ့လိုမျိုးလို့ဒီလူတွေနဲ့တော့တွေ့နေလို့ကိုမဖြစ်ပါဘူးငါ့ကိုပြောင်းနေတဲ့လူတွေဆိုတော့အဲ့ဒီလူတွေနဲ့မတွေ့ကျင်တာနဲ့သူဖျားသွားရှိခိုးနေခိုက်တယ်လို့ပြောတယ်ဖျားရှိမှသွားပြီးဖျားရှိခိုးနေရနေပြီးတော့ဖျားရှိဦးစားရွေရနေပြီးတော့ဖျားမျက်နှာကြည့်လိုက်တဲ့အခါကျဖျားမျက်နှာကြီးလည်းသူပြောင်းနေရတယ်အဲ့တော့ဖျားလည်းသိသောပြပြီးပေါ့ဗျာဒါအာမပြေပါဘူးဘုရားရှိခိုးလို့လည်းမပြေပါဘူးဆိုပြီးတော့သူအဲ့လိုပဲဒါပြန်တော့ကောင်းသွားလို့တော်သေးတာလို့ပြောပါပါဗျာဆိုလိုတာကတော့
ตุ้ยเอ้ยที่ดวงญาติอ่ะพ่อเปลี่ยนนี่ไปรู้สู่ได้ขนาดจ้ะรอตุ้ยดวงญาติเนี่ยมาวนลาได้อายุเนี่ยก็เลยเว้ยมันได้หมดโหลิพ่อเปลี่ยนเปลี่ยนเลยนี่จ้ะพี่เอ้ยอายุမျိုးหลุผิดแต่ด้วยไอ้หลุพ่อเปลี่ยนเปลี่ยนเลยน่ะเนี่ยอเลยอเลยอกหนีญ่ออไล่ลงจ้ะครับพ่อล่ะครับไอ้หลุไล่ลงจ้ะได้ขนาดลูกเนี่ยเปียวสินเนาะอายุชิวะนี่ลงจ้ะล่ะหลุเปียวไม่รู้เว้ยเปียเนาะ ဟုတ်တယ်เนาะဟုတ်ပါအဲဒါခင်ဗျားတို့လည်းပဲလူထဲမှာတကယ်နေနေရတဲ့သူတွေဆိုတော့ဒါခင်ဗျားတို့ရဲ့ဝန်ကျင်ခင်ဗျားတို့ရဲ့အတိုင်းဝိုင်းဟုတ်ပါအဲခင်ဗျားတို့နေကြတာမှာဒီဘသူနဲ့တော့တကြီးမဆက်ဆံတယ်เนาะရှိရမှာကတော့ဟုတ်ပါအဲဘသူတော့ဖြင့်ပူပူလေးဆက်ဆံပေးရလိမ့်မယ်ဘာလို့လိုအပ်တဲ့လူပူပူလေးဆက်ဆံပေးရမယ်မလိုအပ်တဲ့လူဆိုရင်လျှော့သေးပေါ်သေးလေးနဲ့ဆက်
ရင်ဆိုပြီးတော့ပေါင်းရတင်ရတယ်လူကဘယ်နှစ်ယောက်လောက်ရှိတလဲလို့မေးရင်နည်းနည်းလေးရှိပါဗျာတော့များများမရှိနိုင်ဘူးဘာဖြစ်လို့လဲလို့ဆိုလို့ရှိရင်လူတွေကစိတ်မချရဘူးလူတွေကမယုံရဘူးတဲ့ကိုယ်သိနေတာခေါ်လားတကယ်လည်းပဲလူတွေကယုံရစရာမကောင်းဘူးဗျာတော့ဟိုကိုယ်လည်းဒီလိုလိုပဲလို့ပဲပြောကြပါလို့တော့သူတို့လည်းပဲကိုယ်လိုလိုပဲလို့ပြောပါမှာဗျာအဲ့လိုဆိုတော့လည်းပဲသူတို့ตาပဲထင်သူတို့ချလိုက်ကြတာသူတို့နာမဲ့ထင်လည်းပဲပြန်တွေ့ကြတော့တာမဟုတ်လားအဆုံးအစမရှိပေါ့ဗျာတော့အဲ့လိုဆိုတော့ကိုယ်ကလည်းပဲကိုယ်ตาအောင်လုပ်တဲ့လူဆိုရင်လည်းပဲကိုယ်ကနေပြီးတော့ဒါထိကတ်တော့တာပေါ့နော်ကိုယ်နာအောင်လုပ်တဲ့သူဆိုရင်လည်းပဲပြန်တွေ့ရတော့တာပေါ့နော်အဲ့တော့သူတို့လည်းကိုယ်လိုနေမှာပဲကိုယ်လည်းသူတို့လိုပဲလို့ဆိုတဲ့အခါကျတော့ပြောလို့ဆိုရင်တော့ကိုယ်ကလေးနဲ့ကိုယ်နေနေကြရတော့ခါဗျာနော်ဟုတ်ပါကိုယ်လေးကကိုနေနေကြရတယ်ဆိုတော့လောကကိုသိမမြင်ဘူးလို့ဒါလိုပြောရမှာပေါ့ဗျာเนาะအဲကိုရောင်းစရာဝယ်စရာလေးကိုရောင်းဝယ်ကိုရောင်းနိုင်တဲ့ဈေးလေးဝယ်နိုင်တဲ့ဈေးလေးနဲ့ပဲရောင်းနေဝယ်နေအဲလိုပဲသူတို့ဝယ်ခြင်းနဲ့လူလူခြင်းနဲ့လူဆယ်လဲလားဝယ်ကိုကလည်းပဲလူခြင်းတိုင်းရှိတယ်ဆိုလို့ရှိရင်ရောင်းချတယ်ဒီမှာတော့ဝယ်အဲလိုမျိုးလေးတတ်မှတ်ထားချက်ကလေးနဲ့ပဲနေနေကြရတော့ပါတော့เนาะဟုတ်ပါအဲ့ဒီတဲ့ဘုံဘုံဘုံအဆက်ဆံကိုဘူးလို့ဒီလိုပြောကြပါလို့နော်ဈေးတွေဒီဈေးဝယ်တယ်ဆိုရင်လည်းသူရောင်းတဲ့ဈေးနဲ့ကိုဝယ်နိုင်တဲ့ဈေးနဲ့ကိုက်တယ်ဆိုရင်ဝယ်မကိုက်ဘူးဆိုရင်ရှောင်သွားအဲနောက်ထပ်ကိုက်မယ်ထည့်တယ်လို့တယောက်ကိုရှာဝယ်အဲဒီလိုမဟုတ်လားဗျာတီးတဲ့ပူပြီးမိကြီးဆွေကြီးရွတ်ရနေလို့ဖွဲထားလို့မရဘူးလို့ပြောကြသဘောတော့အဲလိုဆိုတော့လူလောကမှာတကယ်တော့လူဟာတူတူပြီးပြီးနေကြတာတော့မှန်တယ်နေနေကြရတာမှန်တယ်ဆိုတာဥပမာခင်ဗျားတို့တွေကတယောက်ယောက်ကပုဂိုးမျိုးကြီးတဲ့မှာနေနေတယ်အဲခင်ဗျားတို့အိမ်တိမ်မဲခြံခဲ့ပြီးတော့ခြံတဲ့အိမ်ကြီးအကုန်လုံးပုဂိုးမျိုးကနေပြီးတော့ထွက်ခွာသွားကြပြီဒီဆယ်မိုင်ရဲ့ခင်ဗျားတို့အိမ်ရဲ့ဆယ်မိုင်အတွင်းထဲမှာသူတို့မရှိကြဘူးတယောက်လူတယောက်မှမရှိဘူးဆိုရင်ခင်ဗျားတို့ခုလိုမျိုးလေးလုံလုံချုံချုံနေနိုင်မှာမဟုတ်ဘူးနော်ဟိုချွတ်ခနဲတန်ကြရင်လည်းကြည့်ရမှာပဲဗာမြန်လာတယ်လို့ဟာဆိုတာမျိုးပေါ့ဗျာနော်အဲ6ခနဲဆိုရင်လည်းကြည့်ရမှာပဲအမြဲတမ်းတည်ထားနေရမယ်လို့ဒါလိုပြောရမှာပေါ့ရနော်အဲကျုပ်တော်ထဲမှာနေနေတော့ပို့ပြီးတော့ទីတာပေါ့နော်တော်ထဲမှာနေနေတော့ကိုကိုဝဲကိုအာကိုရတာပေါ့လားအဲ့လိုဆိုတော့တစုံတစ်ခုဘာကလေးဖြစ်တယ်လဲဆိုရင်လည်းအတန်လေးသေးသေးလေးလည်းကျုပ်စင်တိနေအောင်လုပ်တယ်ဘာလို့လဲဆိုတော့ဒါဘာသာတရားဘာသာအစရှိတယ်ဒီလိုទីနေမှအဲသူတို့နဲ့ကိုနဲ့ရင်းနှီးသွားမှာပေါ့လားတော်တဲ့ကိုနဲ့ပေါ့ဗျာရင်းနှီးသွားတဲ့အခါကျတော့အဲရောက်စားပေါက်စားမရှိတဲ့သူတွေကဆိုလို့ရှင်တော့လည်းတော့ကြောက်ကြတာပေါ့ဗျာနော်ဥမာရွှေပြည်တင်းတောင်မှာနေနေတဲ့အကြီးဝင်းကြီးရဲ့ကျုပ်လေးလေးတစ်မျိုးပြီးတိုက်လိုက်လို့ရှင်ဒီအသားကြီးအသားကြိတ်ပြီးတော့နောက်လေးတစ်မျိုးတိုက်ရတဲ့ခါသူကျုပ်ခင်ဗျာအဲ့ဒါဘာသာတော့အဲကြောက်ပြီးတော့ဒီခါကျုပ်ကြီးလာတယ်ဧည့်ရပါဘာဒါမကြီးဝင်းလေးတိုက်လို့ဖြစ်တာပါပေါ့အစားကြီးကျော်ပြောရတာပေါ့ဗျာနော်အဲ့လိုပဲအတန်လေးတွေကတော့အဲ့ဒါသူရှိနေတယ်ပေါ့ဘိုလ်လူလေးတွေဒီလူလေးတွေပေါ့ဗျာအဖျားတစားကြီးကအထက်ကဘုံမြင့်ကြီးနေတယ်ဟို20 30ပါဗျာဟိုဝေးရဟိုလှဲတွေမောင်းသွားတဲ့အခါမှာအတန်တွေဒီမှာလာပြီးတော့ရိုက်ခတ်ပြီးတော့ကြားရတယ်ဆိုပြီးလာအဲ့ဒီကဒီလောက်အမြင့်ကြီးကနေဆိုတော့အဲ့လှဲမောင်းတဲ့နေရာရဲ့တောင်တနေရာနဲ့တော့သူကလလန်းမိနေဧရိယာဖြစ်နေပါဗျာဧရိယာတိုင်ဖြစ်နေပါတာအဲ့ဒီတော့အဲ့နာနေတဲ့ကျုပ်တို့ကဒီအတန်တွေကိုကျုပ်တို့ကြားဓာကြီးမှီပြီးတော့ဗျာအဲ့ဒီရိုက်ခတ်ပြီးကျုပ်တို့ဒီကိုကြားရတာပါအဲ့ဘယ်လိုလဲပါအဲ့လိုပဲ
အောက်ကနေပြီးတော့လူတွေတက်လာတယ်ဆေးတနည်းအားတောင်းခုလက်ကလေးရောက်လို့ရှိရဲ့အဲ့ဒီအတန်ကိုကြားရတယ်ဟိုအစတော့ကလာရင်လည်းပဲကွဲနေလို့မကြားအောင်နောက်ဒီဘက်ရောက်လာရင်လည်းကွဲနေလို့မကြားရအောင်အဲ့ဒီနေရာလေးရောက်ရင်ကြားရတယ်ဒါနဲ့ကျုပ်ကနေပြီးတော့ကျုပ်စီပါလူသူလေးနဲ့စကားပြောနေတယ်ဆေးအဲအောက်ကဘသူတက်လာတယ်ဘသူတက်တော့လာပြီလို့ကျော်ပြောတော့ဗျာတော်တော်ကျော်ခဏနေတော့ရောက်လာတော့ဗျာရောက်လာတော့ခုကဘာလို့လုပ်ကြည့်ရအောင်အဲကျုပ်ပဲကလည်းတကူတစ်ခုရနေလို့လို့မဟုတ်ဘူးဗျာလို့တနည်းအားအတန်တစ်ခုကိုဒါကျုပ်ရတယ်လို့အဲ့ဒီနေရာလေးရပဲရတာလို့အဲ့ဒီနေရာရဲ့အောက်ကနေတက်လာလဲပဲအဲသူတို့နေကြုံနေတာဘာလို့မဖြစ်ဘူးလို့သူတို့ဘယ်လောက်စကားပြောလာလားအဲ့ဒီအတန်ကျုပ်တို့ရှင်မရောက်ဘူးလို့အဲ့ဒီနေရာလေးရနေပြောရင်တော့ရောက်တယ်ဗျာလို့ဒီကလုံးလာပြန်ရင်လည်းပြောက်ဘူးလို့တောင်းတော်တွေကွဲနေတာ ਨੇ လို့အဲအဲ့လိုပါဗျာသူတို့ကတော့ပျောက်တဲ့နေတဲ့သူဆိုတာသိတ်တရီထားရတာဆိုတော့အကုန်လုံးသိနေတာပါဗျာအဲအဲ့လိုမျိုးလို့ပဲပျောက်တဲ့နေလို့မဖြစ်ဘူးလူလောကမှာတော့ပျောက်တဲ့နေလို့မဖြစ်လို့မလို့စုတော့နေကြတယ်စုနေကြပြီပါလို့လည်းပဲစုနေရတဲ့အတွက်လည်းပဲဟိုအစုရှိရအမှုရှိရလို့ဆိုတဲ့အတိုင်းပဲအမှုတွေလည်းဖြစ်ကြတာပေါ့လားအဲ့ဆူရတာနဲ့အမှုမဖြစ်အောင်ဆိုလို့ရှင်တော့ကိုယ်ကလေးနဲ့ကိုယ်နေကိုယ်ရင်တကားလေးကိုလုံလုံပိတ်ဆက်ရှိပြောပါဗျာသူတို့နေရထိုင်ကြရတာမဟုတ်လားအဲ့တော့လူတွေမှမလွတ်လပ်ပါဘူးဟုတ်ပါလူတွေမှမငြိမ်းချမ်းပါဘူးအဲ့ဒီလိုနေနေရတာနေသားရှိနေတဲ့အတွက်ကတော့နေတတ်တယ်ပေါ့နော်နေနိုင်တယ်ပေါ့ဗျာဘာလို့လဲတော့ဘသူဖြစ်ဖြစ်တလို့ရှိတယ်ပါပဲနွားရီဟာပကတိအားဖြင့်ဆိုလို့ရှင်ကျိုးကိုအထီးမခံနိုင်ပါဘူးဟုတ်လားခွေးတွေလည်းအဲ့ဒီတိုင်းပါပဲတကယ်ပကတိအားဖြင့်ဆိုလို့ရှိရင်သူတို့အကျိုးပြလိုက်ရင်ကိုသူတို့တော်တော်ကြောက်ပါတယ်အဲ့ဒါပြီးတော့ကြောက်ရပြန်လို့လည်းလူကချီထားလို့ရှိတော့အစတော့ယုံတာပေါ့နောက်တော့ဒီကျိုးနဲ့အတူတူနေစားရှိနေပြီဆိုတော့သူတို့လည်းပဲလိုက်တင်ရားနေပြီပါပဲဟုတ်လားနွားတွေလည်းအဲ့ဒီတိုင်းပါပဲအဲ့လူတွေလည်းပဲအဲ့ဒီတိုင်းပဲအင်္ဂလိပ်တကားပိတ်လို့ပါလို့လွယ်နေနေကြရှိနေပြီဖြစ်တဲ့အတွက်လွတ်လပ်တယ်လို့ပြောရပါပဲပေါ့နော်တကယ်အတိုင်းကတော့မလွတ်လပ်ပါဘူးလို့သူပြောပါပေါ့နော်ပါလို့ဘလွတ်လာတာတော့လို့ဆိုတဲ့ခါကျတော့လောကကြီးအချိတ်ဆက်တွေပြက်နေလို့လို့ပြောကြပါလို့ဗျာတကယ်တော့လူဟာအချိတ်ဆက်တော့ရှိတယ်လူတယောက်နဲ့တယောက်ဟာချိတ်ဆက်နေကြတာပဲသူလုတာကိုကိုတုံးအဲသူတုံးဖို့အတွက်လည်းပဲကိုကလုတ်ပေးအဲကိုတတ်တဲ့ဟာပေါ့ဗျာဟုတ်ပါဘူးသူကလည်းသူတတ်တဲ့ဟာနဲ့သူလုတ်ပေးနေဆိုတဲ့ခါကျတကယ်တူဦးနဲ့တူဦးတိုင်းကတော့ချိတ်ဆက်ရှိနေကြပါလေအိုအမေရိကန်နေဂျပန်နေဆိုတာရေဒီမြေလေးကိုတအားကြီးချပြီးတော့ဝေးလာနေနေရတယ်။ဘယ်သူတို့လောက်တာရေကျွတ်တို့တော့နေကြတာပဲဟုတ်လား။အဲကျွတ်တို့လည်းတော့ကိုလုံးလို့ရတာလေးနဲ့သူတို့သူတို့ပြန်ပြီးတော့ပေးနေကြတာပဲဆိုတော့ပြောရရင်တော့တယောက်နဲ့တယောက်ဟာအခြေဆက်ရှိနေတယ်လို့သူတို့ပြောကြပါဆိုတော့ဒီအာဖရိကဟာတွေလည်းပဲသူတို့နဲ့အခြေဆက်ရှိတာပဲ။အဲလူသားချင်းလူသားကတော့ဒါတုံးနဲ့တူအခြေဆက်ရှိနေတယ်။အဲ့ဒါကူကဒါလောကပဲပေါ့ဗျာ။ဟုတ်ပါဘူး။ကွန်ရက်ပဲပေါ့နော်လူကွန်ရက်ကြီးပေါ့နော်အဲ့ဒီလူကွန်ရက်ကြီးကိုမမြင်ရဘူးလူကွန်ရက်ကြီးကိုမမြင်တဲ့အခါကျတော့ဒီလူကွန်ရက်ရဲ့စနစ်လောက်ပါဘူးဗျအရိယသစ္စာဆိုတာအရိယသစ္စာဆိုတာလူကွန်ရက်ရဲ့စနစ်ပဲသူကအရိယသစ္စာကပြောစင်တော့အရိယမခင်ကလေးဟာအရိယတရားပါဗျအရိယသစ္စာလေဘူရံတဲ့အရိယမခင်ကိုသူတီထောင်းတီဆောက်ရတာပေါ့နော်ဒီအရိယမခင်ရအောင်တော့သူအစွန်းရောက်နေတဲ့လမ်းနေဖြစ်တဲ့မက်တွေပေါ့ဗျာအစွန်းရောက်မက်တွေကိုသူပေးရတာပေါ့နော်ကာမတုခံလိကနုယောဂလို့ဆိုရဲကာဗမက်အတ္တကိလေဝဋ္ဌာနုယောဂလို့ဆိုရဲမဲကုံမက်အယူပမက်အယူပမက်ပေါ့ဗျာမဲကုံဆိုတော့အဲကာမတုခံလိကနုယောဂလို့ဆိုရဲကာမကုသုမက်ကာမအကုသုမက်ဒီကံတွေကမက်တွေပဲဗျာအမက်တွေဆိုတာပါဠိစကားဖြစ်တယ်ပြောလိုက်လို့ပါလမ်းနေလို့သူပြောတော့မက်ဆိုတာမက်ကဆိုတယ်ပါဠိစကားလားမက်ကဆိုတာဗမာလိုပြန်လိုက်လမ်းလို့ဒီပဲရောက်ပါလေလမ်းကြီးကိုမက်ကပဲအဲဘူရီတော်မက်ကန်ကိစတိဘူရီတော်ယောက်ျားဒီမက်ကန်လမ်းကိုကိစတိတွားဤအဲမက်ကဆိုတဲ့စကားလမ်းလို့ဒီပဲရပါလေအဲ့တော့အခုတော့ဗာဒရီတော်နဲ့သုံးလိုက်တဲ့အခါကျတော့ကံတွေကရှေ့သွားတဲ့လမ်းတွေဖြစ်တဲ့အတွက်သူမက်တယ်လို့ပြောတာအဲလောကုတ္တရာကံကြတော့လည်းပဲလောကုတ္တရာကံကိုမက်လို့သူပြောတာဗောလောကုတ္တရာမက်ပေါ့ဘာတော့ယူပကံကြတော့ယူပမက်အာယူပကံကြတော့အာယူပမက်
အကုသိုလ်ကံကြအကုသိုလ်မဲ့ကာမကုသိုလ်ကံကြတော့ကာမကုသိုလ်မဲ့အဲအဲ့ဒီကာမကုသိုလ်အကုသိုလ်ယူမကုသိုလ်အယူမကုသိုလ်ဒီနှစ်ခုကိုပေါင်းလိုက်တဲ့ခါကျတော့အစွန်ရောက်နေတဲ့ဟာလေးဆိုတော့ဘုရားကနေပြီးတော့ဒီကာမကုသိုလ်တွေလည်းသူလူဖြစ်နေပွားခဲ့မှာပဲအဲသူနန်းတော်မှာနေရနေပေါ့နော်အဲနောက်ကြတဲ့ခါကျတော့ဒီအတ္တကိလေသာနိယောဂလို့ဆိုတယ်ယူမအယူမမက်တီလည်းပဲသူပွားတာပဲဟုတ်သူ6နှစ်ကြီးတောင်တော်တယ်မှာပွားတယ်အဲ့တော့သူဒီဟာတွေကတော့ဒီနောကြီးနေတယ်လို့ပြောရမှာပေါ့ဗျာနော်ဒီမက်တီလမ်းနေရတော့အဲလမ်းလေးလမ်းပဲရှိတယ်လမ်းလေးလမ်းလုံးသူမတော်ဘူးလေလမ်းရှိဘူးပေါ့ဗျာဒါအဲ့ရနေမှာဒီလမ်းလေးလမ်းကတော့ဖြစ်အာဟိုဒိတ်ချမ်းရစီကိုမပေါက်စေနိုင်ဘူးဆိုပြီးသားလားသူဒီကနီးလောက်ရောက်တဲ့အခါကျတော့ဒီကနီးစွာအတကြီးလို့ဒီကနီးမဟုတ်ဘူးအဲ့ဒီတရားကသမင်းမစားတဲ့တရားဖြစ်တာဟိုအယူပါတရားဆိုတော့သမင်းဟိုဒီပါတိမစားဘူးဆိုတဲ့အခါကျတော့ပဲပြုတ်ကြီးလေးပဲတောက်နေတာလို့လို့အဲပြောလို့ဆိုတော့တတိဝလံလေးကိုဒီဒီတစ်လုံးလောက်စားနေတာလို့လို့ဘယ်လိုလုပ်ပြီးလူကအာရဖြစ်မှာတော့ဗျာကျားတည်တော့ပဲသူစဉ်းစားတယ်အဲစဉ်းစားမိတာပါလို့ဆိုတော့ငါတည်ဖို့ရတော်လေးကိုလာမဟုတ်ဘူး။ငါလူလောကအတွက်နိမန်လမ်းမှန်ဖြစ်တဲ့ဟာကိုငါရှာဖွေဖို့ရတဲ့တော်လေးလာတာ။ဒါလို့ဆိုရင်ဒီလမ်းကလွတ်တော်မှာဖြစ်မယ်။ဒီလိုဒါသူ့ဘာသာသူသူ့ရဲ့ပင်မဆောက်တည်ထားချက်ကလူလောကကြီးကိုအမှန်တရားရဖို့ရအတွက်လွမြောက်ဖို့ရအတွက်သူလာတာလို့ဆိုတော့သူအဲ့ဒီလမ်းကိုသူ့သဘောနဲ့သူလွတ်လိုက်တော့တာပေါ့နော်လွတ်လိုက်တော့သူ့ကိုစောင်းလျှောက်ပြုစုနေကြတယ်ပြိဇာဝကီတွေကကြောက်သွားကြသူဆုံးမသွားတော့မလားသူကအစာပြန်စားနေပြီဆုံးနေပါပြန်ခံနေပြီလို့ဆိုတော့သူဆုံးမသွားတော့ကပြန်လာတော့ပြောင်းမှမရှိတော့တော့ပြောင်းသွားကြပြီမိဂရာကိုပဲပြောင်းသွားကြတယ်လို့ပြောတယ်ဒါဥရဝေလာနေပေါ့နော်ပြောင်းသွားတော့အာသူတော့ဖြင့်ငါတယောက်တည်းကြံတော့ဒီပြောမစင်တော့ရတလို့ခေါ်တဲ့အကျော်စောအချမ်းရမရှိတော့ပေမဲ့လည်းငါနေရမှာပဲဟုတ်။ငါ့ကိုပြည့်စုံမဲ့လူမရှိလည်းနေရမှာပဲ။ငါပြည့်စုံမဲ့လူမရှိလို့တော်ရဲထွက်လာတာမဟုတ်ဘူး။ငါလူလောကအတွက်အမှန်တရားကိုရှာဖို့ရတဲ့တော်ရဲထွက်လာတာဆိုတော့တယောက်ပါမရှိလည်းပဲပြီးတာပဲဆိုတော့သူအဲ့လိုညောင်ပဲအောင်မှာတယောက်တည်းနေနေတယ်ပေါ့နော်။အဲနောက်နေနေရင်းကနေမှနောက်ကြတော့ဘောဒီပင်အောင်ရောက်တယ်ပေါ့နော်။အမေ။ဘောဒီပင်အောင်ရောက်တဲ့အခါကျတော့ငါသူဒီအစွန်ရောက်နေတဲ့တရားတွေကိုစွန့်တာဟုတ်ရ။အစွန်ရောက်နေတဲ့တရားတွေဆိုလို့တခြားမထင်လိုက်ပါနဲ့။ကာမအကုသိုလ်ကံนี่ဖြစ်တဲ့မက်ကိုလည်းအဲ့ဒီလမ်းကြောင်းကိုလည်းပဲစွန့်တယ်။ကာမကုသိုလ်ကံဆိုတဲ့လမ်းကြောင်းကိုလည်းပဲအဲ့ဒါလုပ်တဲ့လမ်းကြောင်းလည်းသူစွန့်တယ်။ယူဘကုသိုလ်ကံဆိုတဲ့လမ်းကြောင်းကိုလည်းပဲသူစွန့်တယ်။အာယဘကုသိုလ်ကံဆိုတဲ့လမ်းကြောင်းကိုလည်းပဲသူစွန့်တယ်ဆိုတော့သူအစွန်နေကိုသူစွန့်နိုင်ပြီ။အစွန်နေကိုစွန့်လိုက်ရင်သူဘာဖြစ်လဲပေါ့အစွန်းတွေကိုရှောက်နေရင်တော့ဒါအစွန်းသမားပေါ့နော်အစွန်းတွေကိုမရှောက်တော့ဘူးလို့ဆိုရတော့ဗျာနော်အစွန်းလန်းတွေကိုမရှောက်တော့ဘူးလို့ဆိုလဲသူပါဇက်ပါတာဖြစ်တဲ့အတွက်စကားတော့ပြောရမှာပဲဟုတ်ကဲ့သူကိုယ်ကာယပါတာဖြစ်တဲ့အတွက်သူလုံးဆန်ရှိတာတော့လုံးရမှာပဲအဲသူ့ရဲ့အုံနောက်ထဲမှာလည်းပဲအဲစိတ်ပါတာဖြစ်တဲ့အတွက်ကတော့သူတွေးစရာခေါ်စရာပြောစရာမြင်စရာလည်းပဲတွေးခေါ်မြင်ရမှာပဲဟုတ်အဲအဲ့လိုမျိုးလို့ဒီကာယရယ်ဇီကာယရယ်ကာယပဒါဟောကာယဓာရပေါ့နော်ဟုတ်ပါတဝစီဓာရပေါ့ဗျာနော်ဒါမနောဓာရကာယကံဝစီကံမနောကံပေါ့ဒီຢာတွေကရှိနေတာဆိုတော့ဒီဝိညာဉ်တွေကရှိနေတာဆိုတော့ကာယဝိညာဉ်ကိုနဲ့အတိပေးတာမျိုးဝေဒီဝိညာနှုတ်နဲ့အတိပေးတာမျိုးမနောဝိညာလို့ဆိုပြီးတော့စိတ်နဲ့အတိပေးတာမျိုးသူတို့ကဒီဆက်ဆံရေးကရိယာ၃ခုပေါ့နော်ကာယရဲ့ဝစီရဲ့မနောရဲ့ဒီ၃ခုကရှိနေတာဆိုတော့သူတို့ကခုနကကာမအစွန်းနဲ့ဒီ၃ခုကိုအတုံးချတာလုံးရလုံးမလုံးတော့ဘူးဆိုရင်အဲအတ္တကိလေသာအစွန်းနဲ့ဒီကကာယရဝစီရမနောရလို့ဆိုရဲကံသုံးခုကိုလုံးလုံးလုံးရလုံးအဲအတ္တကိလေသာဒီယောကလမ်းနဲ့လည်းပဲသူကာယဝစီမဒီမနောက
กายกันวจีกันมโนกันก็ต้องไม่ชะเราหรือสิติกายกันนี่ก็เปี่ยวตัวล่ะไม่รู้วจีกันนี่ก็เลยเปี่ยวตัวล่ะไม่รู้มโนกันนี่ก็เลยเปี่ยวตัวล่ะไม่รู้สรุปแกเป่าผ่านตัวหมดเลยผ่านเนี่ยสกาเปี่ยวหมดเลยผ่านเนี่ยอลุลงหมดเลยผ่านเนี่ยดูใส่กู้หมดเลยอ๋อสิไม่กู้ก็เลยหนีมาหมดกูครับสกามาเปี่ยวไปก็เลยหนีมาหมดกูอลุไม่รู้ก็เลยหนีมาหมดกูเอ้ยสรุปติกายวจีมโนผิดได้อย่างเดียว เออคุณอาตามาลันนี่แหละตุ้มตัวเราอู้นาวาดกิเลสนานิโยกะอสวรรค์นั่นแหละไม่ตัวเราอู้ลุทเลยกระจายเราไม่ตัวเราอู้ลุที่ตัวเม็ดอยากเช็ดเด็กกายวิมโนะไม่ใช่ลุลาสุรอกายวิมโนะอะไรใช่เนี่ยสุรอกอ๋อตัวเลลันเนี่ยตัวเราไม่เอาละไม่เอาตัวสกามโยยเลลันจ้าจ้าพิโรมเองตัวดูดูคุบิวมุยเลยเลลันจ้าจ้าพิโรมมาเราเองตัวด้วยข้อจันทร์ยังเลยเว้ อะไรละจ้าจ้าไปตัวด้วยข้อจันทร์ที่อารมณ์ไหมพูดเนาะพูดเนาะกูล้านนี่ก็ตัวส้มีลุสุรอกูล้านนี่ไม่ตัวรู้ลุสุยตัวตัวไม่ตัวสีนี่วิลุสุรอะไรกันเจ้าตัวตัวรู้ตัวมาไหมกามาส่วนนั่นแหละตัวตัวรู้กามาส่วนนั่นแหละไม่ตัวรู้อะไรกันเจ้าหนานิโยกะส่วนนั่นแหละไม่ตัวรู้ลุสุรอะไรกันเจ้าอ๋อดูนี่สิมาปฏิบัติแล้วสิตัวเบาแล้วเราเบาแล้วเออตัวเบาแล้วอะไรกันเจ้าเอ้าเตียไป เออเอร่าบาดีอะไรลูกเสียงเนาะลูกยูตาพี่ออกมาพูดอย่างด้วยยูตาพี่ออกมาใจลูกเรียนยิ่งช่างจะมาหมดละบ้านเนี่ยมันยิ่งนี่ละส่วนเนี่ยมันชิวโต๊ะนี่ยิ่งส่วนเนี่ยมันชิวโลกนี่ยิ่งส่วนเนี่ยมันชิวหม้อนี่ยิ่งส่วนเนี่ยมันชิวโอเดียวเดียวมันติวลูกสูบด้วยนี่แหละนี่ทำอยู่อะไรหม้อนี่ยิ่งส่วนเนี่ยเราเบียดจะมาดูยา อาเดียวเนี่ยเดียวอัลลูเนี่ยบ่าวยังบินเนี่ยเราไม่ว่าเราเล่าว่าเนี่ยยิ่งส่วนนี่รับบ่เราว่าเนี่ยเด็กค่ะดูเดียวเนี่ยเดียวกูพี่เป๋พี่เราเด็กค่ะเนี่ยบ่าวยังมุ่งมาพี่เป๋พี่บ่าวยังหน้าบ่อยันเนาะเอร่ามีว่าเราท้อท่านี่ยิ่งส่วนนี่รับเลยเบียวจะมาตัวยันเนาะไอ้ดอกลูกก็ยิ่งกูคุณอาญิ่งส่วนนี่ไม่ชีโร่เป็นเนี่ยพี่ตาบีลูกสุลเชนเนาะอ๋อตู้เสียสัญญาอุบันเสียสัญญาบ่เนาะไอ้ลูกสุโร ตัวที่เตียวอันนี้ตัวสองร้อยบีสุยอันนี้อะไรอ่ะเตียวบอกไอ้กินเตียวสุดเลยที่อะไรละเตียวที่อ่ะเตียวไอ้กินเตียวที่วิ่งอะไรละเตียวสองร้อยบีลูกสุดเลยอะไรละเตียวสองร้อยตาเจ้าที่อะไรละเตียวมาสองเยอะแพ้เนี่ยส่วนเตียวเดียวสองเยอะตรงอ่ะพี่เด็กพี่เด็กทุกข์ใครอะไรละเตียวสองร้อยไรดออ่าดีทุกข์ได้ยังทุกข์ได้ไม่รู้ว่า อะไรละแม่ล้างอ่ะนี่เป็นมีอะไรฮะเนี่ยอ่าส่วนล้างนี่ตัวเนี่ยตัวเนี่ยทะลุทุกข์ใครเอาจากอาหารเนี่ยตัวมีน้ำไว้หมดเลยเออดูทุกข์ดีอ๋ออะไรละเดียวบ้าเลยด้วยอะไรละเดียวบ้าเลยด้วยอะไรละทุกข์เอาดูดีอ่ะอะไรละทุกข์สุดาไปดูเราสิเนาะคุณมีสิบเปล่าหน้าเปล่าข้องชาเรียกูเรียกเอาหน้าดีเปล่าลงหมดเลยเก่าหนีพี่เนี่ยในเย่เก่าหนีพี่ ไปทางเกาหลีพี่ตู้เกาหลีพี่น้าเกาหลีพี่ลู่เกาหลีพี่จะมาเกาหลีพี่บ่เนี่ยตัวเกาหลีมีเนาะมาไอ้เกาหลีมีเนี่ยขาจะรอที่เกาหลีดูดีบ่ที่เกาหลีบาลุดีอ่ะฉะนั้นดูเลล่าล้างโอ้เจียงเลยเนาะมาเลล่าล้างเจียงเนาะที่เกาหลีดีเลยที่เกาหลีดีเลยขาจะรอว่าที่เกาหลีมาลู่เจียงเอา ที่เกาหลีพิธาอูมาลูลาโร่เพราะว่าเจ้าเนาะเป็นเกาหลีพิธามาลูลาบุลุสราโร่มาลูลาเจียนเสียลูลูพี่ว่ามาพี่แม่นักเกาหลีพี่มาเกาหลีพี่ลูลาเจียนเสียลูลูกูอันนั้นดีพี่มาเลยกูดีไปขันทาระเอ้ยลูมีมาหูลาบ้างเนาะแต่ก็อันนั้นดีพี่มาเลยกูไม่ตีลูเอ้ยลูมีลูลาเจียนเสียพิธาบ้างพี่มาสุราตัวเรามีมาเด็ดตุยลูลู ยูดูเว่ยพูดออกมาทันแล้วก็มาอธิคันท่าเลยเนาะอ่าให้ดูเรื่องตัวเชี่ยมีเงินเท่าไหร่ตัวร้องไห้ให้ดูร้องไห้มีเงินเท่าไหร่พี่มาไหมพี่มาพี่ของเราด่าให้ดูเอ็มมีเงินเท่าไหร่พี่มาพี่ร้องไห้อยู่ด่าสู้ไปไหนหรือสักไม่รู้ที่ด่าตัวเบี้ยวอะไรอย่างเนาะไอ้ตัวเบี้ยวก็เลยเนาะพี่มาบาปพี่เดี๋ยวเราสูญเสียพี่มามีสิ่งเลยเผาพี่ไหมน่าเลยเผาพี่ไหมแต่เขาในชาติโกรีเอาหน้าเดี๋ยวเผาพี่ไหม ตู้มาเอาหน้ามาบาร์อะไรไม่รู้เมื่อสี่นานาชาโกรีมาบาร์อะไรไม่รู้ทวารอะไรไปเลยไอ้ทวารอะไรเผาเปลี่ยนนี่ละพี่เด็ดด้วยตู้นี่เนี่ย
တကယ်တော့အတော့ချမယ်အရာကိုသိမသိဘူးဥမာလူမှန်သူ့ကိုစားစရာလေးတစ်ခုပေးတယ်ဆိုရင်အပြင်မှာဖြစ်တဲ့သူပေါ့ဗျာမကောင်းတဲ့စားစရာလည်းပါတယ်ကောင်းတဲ့စားစရာလည်းပါတယ်သူပါစားမလဲလို့ဆိုရင်မကောင်းတဲ့စားစရာပဲသူစားလိမ့်ပြင်မှာလုပ်တဲ့သူကတော့ဘာလို့မကောင်းတဲ့စားစရာစားမှာလို့ဆိုရင်တော့အာအကောင်းခံစားဖို့တစားမှာမဟုတ်ဘူးတဲ့အကောင်းခံစားရင်တဏှာဖြစ်မှာပေါ့တဲ့စားတယ်ဆိုတာတဲ့ဒါပြောလို့ဆိုတော့ငါပတိအောင်တစားရတာအဲ့လိုဖြစ်တဲ့အတွက်မကောင်းတာပဲသူစားပဲမကောင်းတာမစွဲစီဘူးတဲ့စွဲနေတယ်ကောင်းတာစွဲစီတယ်တဲ့စွဲတာကတဏှာဖြစ်တယ်တဲ့တဏှာဖြစ်တာမကောင်းဘူးတဲ့ဟောသူသူပြောတယ်ဗျာအဲ့လိုပြောလို့ဆိုတော့သူမျက်စိဖောက်ပြန်နေတာလို့သူပြောမှာမဟုတ်လားဗျာတကယ်တော့စားစရာကျွေးရင်ကောင်းတာစားရမှာပေါ့ကောင်းတာအကျိုးများများပြီးစီတယ်လေဘာလို့ဆိုကောင်းတာအာရတံမိုးကြီးတယ်ပေါ့လားအာရတံမိုးကြီးတော့တကယ်တော့စားစရာဆိုတာအာရတံမိုးယူတာပဲဗျာဟုတ်ပါဗျာအာရတံမိုးယူတာဆိုတော့ကောင်းတာစားလိုက်လို့ရှိရင်အာရတံမိုးများများရတဲ့အခါကျတော့ယူမှာများများကောင်းတာပေါ့နော်အဲအဲ့လိုမျိုးပဲねမကောင်းတာစားလို့ရှိရင်အများကြီးစားမှအာရတံမိုးကနည်းနည်းရပါအများကြီးစားတဲ့အခါကျတော့သူကအလုံးလုံးအောင်ပဲအသေးကြီးကလည်းအလုံးလုံးအောင်ပဲအစာရည်ကြီးကလည်းအလုံးလုံးအောင်ပဲပြောလို့ဆိုရင်ကြင်ကြီးစွာတာအစားပြီးတော့အများကြီးသုံးရမယ်ဗျာနော်တကယ်လို့မထွက်ဘူးဆိုလို့ရှိရင်ဒုက္ခတွေကအများကြီးပေးဦးမှာဗျာအဲအများကြီးစားထားတဲ့အခါကျတော့အများကြီးကိုဒုက္ခပေးမှာပေါ့နော်နည်းနည်းစားထားတဲ့အခါကျတော့မထွက်သေးလဲတိတ်ကိစ္စမရှိဘူးလို့ပြောကြတယ်တိတ်ကြီးဒုက္ခပေးရမရှိဘူးလို့ဗျာနော်အဲအဲ့လိုဆိုတော့တကယ်တော့ကောင်းတာစားဟုတ်တာလေကောင်းတာဝုတ်ချင်ပါဟောကောင်းတာဝုတ်မှကြာကြာဝုတ်လို့လည်းရမယ်ခိုင်ခိုင်မြဲမြဲဝုတ်လို့လည်းရမယ်တင်းတင်းတဲတဲဝုတ်လို့လည်းရမယ်မို့လားမကောင်းတာဝုတ်ပြီလို့ဆိုရယ်ဆိုကြတော့ကွန်ပျူတာတို့ဘူးတို့တို့မေးသေးတယ်ဆိုရယ်ကိုယ်ကြီးတို့ခါတော့ကောင်းပါတင်ပြီးတော့ရွာတခါရှောက်လဲနေရတယ်ဆိုတော့နော်အဲတပါးလဲလို့ဆိုလို့ရှိရယ်ဝါနေပူသေးပါတယ်ဆိုရယ်ထိမ့်ပတ်ကိုပြတယ်နေလဲမကောင်းတာပဲဝုတ်တယ်ပေါ့ဗျာထိမ့်ပတ်စိတ်ပြက်နေတဲ့အတွက်ကောင်းတာကိုသူမိုးပါဘူးမကောင်းတာလည်းဝတ်တယ်ပေါ့ဗျာအဲအဲ့လိုမျိုးလို့မကောင်းတာဝတ်တော့လည်းဘယ်ကောင်းလဲပေါ့ဗျာတော့ကြာကြာလည်းမခံဘူးအဲပြောလို့ရှင်တော့တင့်တယ်မှုလည်းမရှိဘူးလို့ဒီလိုပြောရမှာပေါ့အဲ့တော့ပြမဖြစ်တဲ့သူဟာချွတ်တဲ့ပါလေလို့ဒီလိုပြောရမှာပေါ့နော်နတ်ဖြစ်တဲ့သူကြပြန်တော့လည်းပဲချွတ်တဲ့တာမဟုတ်ဘူးနဲ့သူကပြည့်ရှံလုံးပါတယ်လို့ဒီလိုပြောရမှာပေါ့ဗျာဟုတ်ပါဘူးပြည့်ရှံလုံးတော့လည်းစားတွေကိုတခါလေစားနိုင်တဲ့အလျောက်တိုင်းဖိစားသုံးနေလေသုံးနေနဲ့လျောက်ဖီသုံးပါဗျာအဲ့လိုစားပြီးသုံးပြီးဆိုတဲ့ခါကျလဲယောဂတွေကလဲဟိုလူလားဒီလူလားပေါ့ဗျာသူ့လည်းပဲတခါလဲအဲ့တန်နေတင့်ပါဗျာအဲ့လိုပြောမှဆိုရင်နတ်ဖြစ်တာလည်းမကောင်းလူဖြစ်တာလည်းမကောင်းအဲ့ဒါကိုဒီအရိယတရားပွားထားတဲ့လူကသိတယ်ဗျာသိတဲ့ခါကျတော့ तू ကအရိယတရားပဲ तू ကပွားတယ်နတ်ဖြစ်လည်းမလို့ချင်ဘူးဘုရားဖြစ်လည်းမလို့ချင်ဘူးဟံရဲ့ဖြစ်ပိတာဖြစ်ဆိုတာကဝေလာဝေမလို့ချင်ဘူးပါဗျာအဲ့တော့အဲ့လိုမျိုးလိုနတ်ဖြစ်ကြောင်းပြပါဖြစ်ကြောင်းမရဲဖြစ်ကြောင်းပိတာဖြစ်ကြောင်းเนี่ยဘာတွေလို့ဆိုတော့ကံနေနဲ့ကံကိုဖြစ်စေတဲ့ကိလေသာတွေပေါ့ဗျာဩဒီကိလေသာတွေဒါငါမလို့ချင်ဘူးဒီကိလေသာတွေအကြီးစားဖြစ်တဲ့ဒီဝိတိတ်ကမကိလေသာတွေပေါ့ဗျာလွန်ကျူးကိလေသာဖြစ်တဲ့ကံတွေကိုမလို့ချင်ဘူးကံရလည်းကိလေသာတွေပဲเนาะဟုတ်ပါဗျာထကြွကိလေသာဖြစ်တဲ့ပရိဥ္ဌာဏကိလေသာပါကိလေသာလို့ခေါ်တာမဟုတ်ဘူးဝိတိတ်ကပကိလေသာလည်းပဲလွန်ကျူးတာလည်းကိလေသာလို့ခေါ်တာပဲဘောတော့ပြောလို့ဆိုလွန်ကျူးတာကတော့ကိလေသာကြီးအဲထကြွတာကတော့ကိလေသာလက်ဒီထကြွဖို့ရမျက်စိတန်းတာရှာကိုအုံတော့ဒီပြက်နေတာကတော့ကိလေသာနေဒီလိုပြောရတော့ရเนาะအနုတ္တကိလေသာပရိဥ္ဌာဏကိလေသာဝိတိတ်ကပကိလေသာပေါ့အကိလေသာတွေမလို့ချင်ဘူးလို့အဲသူပြောကိလေသာတွေကိုသူပယ်တာပေါ့ဗျာဘာဖြစ်လို့ကိလေသာပယ်နိုင်တာတော့လို့ဆိုလို့ရှိရင်ခုနတော့အရိယတရားကိုပွားလို့ဟုတ်တော့အရိယဖြစ်ကြောင်းတရားကိုပွားလို့မလို့အဲတော့အရိယဖြစ်ကြောင်းတရားမဟုတ်တဲ့တရားတွေကိုသူတရားဒီတရားတွေပွားကြည့်ပါလားတော့ကာမကုသိုလ်ကံတရားပွားကြည့်ပါလားဘယ်လိုလုပ်ပြီးတော့ဒီကံကိုပယ်ချင်ပါမလဲပေါ့နော်အဲလိုပဲခိုးတဲ့ဆိုးတဲ့ကံကိုပွားကြည့်ပါလားဒါလည်းပဲပွားတာပဲเนาะတရားတော့တရားပဲပေါ့လူဆောင်ရတဲ့အရာပံကမြတရားပဲဗျာဟုတ်တော့လူဆောင်ရတဲ့အရာဆိုတာဥမာရွှေလဲစုတ်ကလေးကိုဆောင်တယ်အဲရွှေဆွဲကြိုးကလေးကိုဆောင်တယ်ဒါလည်းအဆောင်ပဲဗျာเนาะအဆောင်ဆိုတော့အဆောင်ကိုပါဠိလိုခေါ်လိုက်လို့ရှိရင်ဒရာ
ဒရာလို့ဆိုတဲ့ဟာကိုဗမာအနေပြီးတော့တိတ်မပြီးကလားပြီးကလားခေါ်တော့တရားလို့ဖြစ်တာပဲမဟုတ်လားဗျာတရားနဲ့တရားနဲ့အတူတူလို့ပြောကြပါစို့ဗျာတရားကိုပါဠိလိုခေါ်တော့ရာခောက်ကရှာလိုက်တာဆိုတော့ဒရာလို့ဒရာဆိုတာဒရာတတတယ်ဗျာလာတာဗျာဒရာဒရနေဆောင်းချင်းဆိုတဲ့အနေတိတ်ပဲဟောတာပေါ့ဗျာနော်အဲ့လိုပြောလို့ဆိုတော့အဆောင်ပဲရွှေလဲဆောင်ပဲငွေလဲဆောင်ပဲ เออกระเล็บแล้วก็เลยสอบมั้ยซีว่าเลยสอบมั้ยมันดานี่เลยสอบมั้ยอัจฉินทิกขาเลยสอบมั้ยอ๋ออสอบนี่เว้ยบอกอ่ะเนาะเอ้อตัวอริยะภิกขุอัจฉินทิกขาสอบเนาะอริยะเตยอืมอริยะภิกขุอัจฉินทิกขาไม่สอบมั้ยเนี่ยนัพภิกขุอัจฉินทิกขาสอบเนาะนัตเตยอืมเปมาภิกขุอัจฉินทิกขาก็สอบเนาะเปมาเตยอเปลาผู้อย่างอัจฉินทิกขาก็ตั้วสอบมั้ยเนี่ยဖြစ်တော့แหละอเปเตยอืมเตยก็เตยฤาเลยก็จะเนาะ เออเตียพี่เหมือนแหละอริยะเตียไม่จริงเนาะคุณน่ะပြောแก่แต่อกองบลาวนี่ก็เลยไม่เห็นรู้ป่ะมามาบางทีก็รู้สิเนาะญัตติดานัญชาโกปอกตาก็ไม่ติเลยด้วยเอ้ยญัตติดานัญชาโกปอกตาแล้วไม่ติดาแล้วรู้แค่กูไม่ติเลยด้วยญัตติดานัญชาโกอู้น่ะปอกตาแล้วไม่ติอือเออไอ้น่ะปอกตาไม่ติတော့แล้วทีญัตติดานัญชาโกเนี่ยเปล่าหนีมาတော့อกองบลาวนี่ผิดก็เลยเปล่าหนีไปเลยสรแล้วไม่ติรู้ป่ะเปล่าทีอกองบลาวนี่เนี่ยที่ไก้ไส้นี่บุทธดาณีก
ြင်းတယ်မကောင်းတာဆိုရင်လူချင်းမှုလို့ဖြစ်တော့တာပေါ့နော်တကယ်အရိယတရားပွားတဲ့သူကတော့ဒီကောင်ဘလောင်တွေကိုသိတော့ဒီကောင်ဘလောင်တွေကဒုက္ခတွေဒီကောင်ဘလောင်တွေကဒုက္ခတွေဖြစ်တဲ့အတွက်ဒုက္ခကိုသိတယ်ဒုက္ခကိုသိတယ်ဆိုတော့ဒီကောင်ဘလောင်တွေကိုသိတာပဲဟုတ်ပါတော့တမဒုက္ခကိုပိုက်ချသိတယ်တော့ပြောတာနော်အာပရိဇာဏနာဇာဏနာဇာဏနာသိတာလို့အဓိပ္ပာယ်ရတာပေါ့နော်ပရိဇာဏနာပိုင်းခြားပြီးတော့ကိုတည်တာပရိစေတဇာတနာပိုင်းပိုင်းခြားခြားကိုတည်တာဆိုတာဒီကံလုံးလို့ဒီကောင်ဖြစ်တာဘယ်ကံလုံးလို့ဘယ်ကောင်ဖြစ်တာအကောင်လဲအကောင်လဲကိုပိုင်းခြားပြီးတည်တာတာမာတခါတဲ့အာအကောင်နေပဲလို့ဆိုပြီးတော့ပြွန်းတည်လိုက်တာတော့မဟုတ်ဘူးအဲ့ဒါကိုဒုက္ခတည်တာလို့ပြောတာဒုက္ခတည်တယ်ဆိုတာနာပေါ့လို့ဒုက္ခတည်တာဘယ်ဒါအနာကံကြောင့်ဖြစ်တာမှမဟုတ်တာပဲဥစ္စာเนาะအဲကျုပ်တို့အနေထိုင်လေးတစ်ခုမှားလို့ရှိရဲ့အဲကျုပ်တို့အပူလေးသွားမှာဖျားလို့ရှိရဲ့အပူနာတွေပေါက်မှာပေါ့เนาะအေးလေးသွားမှာဖျားတယ်ဆိုအေးနာတွေပေါက်မှာပေါ့เนาะအဲဒီလိုပဲဖျားတာတွေနာတာတွေဆိုတာတွေကဥဒုကြောင့်လည်းဖြစ်လို့ရတယ်အာရကြောင့်လည်းဖြစ်လို့ရတယ်စိတ်ကြောင့်လည်းဖြစ်လို့ရမှာပေါ့စိတ်ကကြောက်စရာကြီးကိုတွေ့ပြီးတော့ကြောက်ပြီးနေနေပြီဆိုရဲ့ကြောက်နေတဲ့အတွက်လူကိုယ်ကာယရဲ့အလုံးလုံးတဲ့ဟာတွေကတိတ်ပုံမှန်မကြဘူးလို့ဆိုလို့ရှိရင်သူလည်းဖြားတာနာတာဖြစ်လာပါပေါ့နော်အနာစာပေါက်တာတွေလည်းဖြစ်လာပါပေါ့ဗျာအဲလို့ဆိုတော့ကံကြောင့်မဟုတ်ပဲနဲ့ဥဒုကြောင့်ဖြစ်တာတွေအာဟာရကြောင့်ဖြစ်တာတွေစိတ်ကြောင့်ဖြစ်တာတွေဒါတွေကပြောမစင်တော့စိတ်ကြောင့်ဖြစ်တာဆိုလို့ရှိရင်ဘယောကဆရာတဲ့ကူပေါ့ဟောစိတ်ကကျသွားတယ်စိတ်တက်ကျပြီးတော့ယောဂရတယ်လို့ဆိုရင်ဘယောကဆရာတဲ့ကူယောဂဆရာကစိတ်တက်ကြွလာသူမြောက်ပင်ပေးလိုက်ပဲတကယ်လို့စိတ်တက်ကြွပြီးတော့ဒါယောဂရတယ်ဆိုတော့ဗျာစိတ်တက်ကြွပြီးယောဂရတယ်ဆိုရင်ဘယောဂဆရာတဲ့ကူဘယောဂဆရာကစိတ်တက်ကြွနေတဲ့သူကိုကြောက်တော့သူလုံးလိုက်ပဲကြောက်တော့ငါတော့သူအမျိုးမျိုးတော့လုံးပါပေါ့နော်အမျိုးမျိုးလုံးမယ်ဆိုတော့ဝမ်းတုပ်စီတိုက်လိုက်ရင်လည်းကြောက်တော့မှာမဟုတ်လားဗျာစိတ်တက်ကြွနေတဲ့လူတယောက်ကလူကတခါတဲ့အာရတတ်တွေအကုန်လုံးကိုပါသွားကိုဝမ်းတုပ်စီတိုက်လိုက်ရင်တော့လည်းပဲตัวนูขวยပြီးတော့စိတ်တကြတော့ပေါ့เนาะအဲဒါမှမဟုတ်လေအဲ့လိုလောက်ထိမတိတဲ့သူကြတော့ဒုံးနေရိုက်တယ်ခါခါကြွနေတယ်လူဒုံးနေရိုက်လို့ရှိရင်ကြောက်ရတယ်မဟုတ်လားကြောက်တော့ကြတော့မှာပေါ့အဲအဲ့လိုပဲပြောမယ်ဆိုတော့စိတ်တကြောက်ဖြစ်တဲ့ယောဂဘေးကဒုက္ခတွေဆိုရင်ယောဂဆရာနဲ့ကုဒါဥဒုကြောက်ဖြစ်တဲ့ယောဂဘေးတွေဖြစ်တယ်ပေါ့ဗျာတော့အဲဘူလို့အေးလို့ဟောပါပြီးတော့အဲ့ဒါဆိုလို့ရှိရင်ကိုကဘာလို့ ਆ ပါတော့လို့ဆိုလို့ရှိရင်ပိဋိယရိယာနဲ့ကုအပိဋိယရိယာနဲ့ကုဆိုတာပေရင်ဆရာကြီးတော့မေးရပါတော့မဟုတ်ဘူးဗျာယရိယာနဲ့ကုရပါပေါ့ကိုကတော့အေးပြီးတော့ကျွတ်တော့ကုရပြီးတော့နေနေတယ်ဆိုရင်နေထိုင်မကောင်းဖြစ်လာမယ်ဆိုတော့ဗျာဒါဆိုရင်ယရိယာလုံးပဲဗျာကုရနေပြီးယရိယာလုံးပဲဆိုလို့ရှိရင်ဆက်ရပါပေါ့နော်အငိမ့်နေရနေပြီးတော့ယရိယာလုံးပဲဆိုရင်လှုပ်ပြရပါပေါ့နော်အခုန်တာတွေပေါက်တာတွေလမ်းလျှောက်တာတွေနေလုံးပါပေါ့ဗျာတရားရည်ရည်နော်ရည်ရည်ရည်ဆိုတာပါဠိစကားဗျာ
ยัตตราสุเรปาลีสกาบ่เอยยัตตราสุเรหาโวบะมาก็เลยยะเทยาลุขอละบ่ครับยะก็กูชามเลยกูตะวุยายิตระเยชาตระบ่เอยเนาะตะวุยายิเยชาตระโวบะมาราก็เยเยชาโวเยชาโวจุดว่าอะวะยายิโกยะก็ดำบ่ถั่วผู้ยะไคโนว่าละเสินยะก็ตัดถั่วบ่ได้ยายิโกเนาะเจ้ามันบอกเลยสิเนาะกระเราะมันก็บอกได้เลยเจ้าเออรากออกดาถั่วเนาะกูเลยเวตระโหเตยาโหลประมาณนี้บอกเลยยะเตยาบ่เนาะเตยาสุรายาสุเรตักกะนี่บอกล่ะยาสุเรตักกะกติวุฒณีสุรายาสุเรอ่ะตัวตั้วล่ะนาล่ะรู้สุเรอเนติเวถั่วเตะโหลบอกเลยเนาะยาสุเรตักกะกติเยวุฒณะเย กติสระตั้วล่ะวุฒนะสระก็ยัดตาบ่ครับเนาะเอกติวุฒนะเอ้ไอ้หลูเวสุรุราก็อเล่เปียงลุดตาโหยะเตยาหลูบอกล่ะเนาะถ้าโหเลที่ปัญญาเตเนี่ยบ่รู้เนาะเสียอยู่อย่างโหยะเตยาก็มาเนาะดาปิริญญาสระยะเตยาเนี่ยตัวหลุดตาเวเอตัวไม่กันสู้นี่เลยบ่ไปว่าไม่อะไรยะเตยาเล่หลุดไล่บ่ล่ะเนาะเอ้ไอ้หลูမျိုးเล่ตา ပြောထားတယ်သူတို့ရေရာတော့သူတို့တိပြီးတော့ခိုင်တာမဟုတ်တော့တယ်တော်တော်သိမကောင်းဘူးပေါ့ဗျာနော်အဲအဲ့လိုပဲအာရအကြောင်ဖြစ်တဲ့ယောဂဘုရားဆိုလို့ရှင်တော့ဘိတော်နဲ့ကုဖို့ဗျာနော်ကုခိတော်တာတောက်သေးတွေပါနေကုဖို့နော်အဲအဲ့ဒါနဲ့ဆိုလို့ရှင်တော့ဆိုရမလို့အေးပတ်ပြီးတော့ကျွတ်ပြားတဲ့နားတဲ့နားနားစားတွေဖြစ်တယ်ဆိုလို့ရှင်ဒါအပူစားတွေကျွေးမှာပေါ့နော်သူတို့အပူတွေလွန်ခဲ့ပြီးတော့ယော
ตีตีรีพี่เอาลูกทาร์ฮาวาเวียนเนาะอาซาซาอูตีตีรีพี่เอาลูกทาร์ฮาวาเวียนเนาะตะเกลือเซวาลีเซนเนาะเนเนลีเนี่ยคาร์เรตาบูราเอ็มชิซีราเอราชิซีราดูเอซีเมริโอสุบีพอทาร์มาเนาะทาร์เรียพี่เอาเซนเนาะอาญาจอมชิดาริสุยเอลูกเป็นทอนเนกูเอลูเวดาอูรีจอมชิดาสุย ไปเรียนกูไอ้เด็กเลวมาสี่ยามพี่ตาสี่ยามพี่ก็เนี่ยกูการยามพี่ตาจะไปบีกูไม่ตีหรอกเลยดูดูเนี่ยกูไม่รู้เนี่ยเราเรียนอะไรวะเนาะเพราะนั้นการยามพี่ตาเนาะยังสี่นาฬิกาสี่กูรีโอนาฬิกาเปลี่ยนเลยเราจะรอเปลี่ยนเลยมันไม่ตีอยู่หมดเลยอะเปลี่ยนเลยมันไม่ตีอะสุดเปลี่ยนเลยมันน่ะไม่ตีอะไหมลู่ได้เปลี่ยนเลยขันเนี่ยเออพี่ขันเนี่ยเด็ดเว้ยยังสี่เรียนเปลี่ยนนาฬิกา นาฬิกาชาลีกูรีโอนาฬิกาเรียนเปล่าหนาล่ะลูกสาวเขาจะรอเอ็นนาฬิกาเปล่าหนาลูกสาวกูรู้เปล่าหนาลูกเยาว์ธรรมบ่เนาะเออรู้กูรู้เปล่าหนาเลยสิไปรู้เปล่าหนาลูกเลยดูดูว่าไปลูกที่อาบิเม่แต่แกได้ยังอะไรบ่ตุ้งเสียงสอรีนะตุ้งเปล่าหนาล่ะบ่เนาะพวกเราพวกเจ้ามุ่ยอุดันช่วยดูพวกเจ้ามุ่ยพี่ดาบิสุดเลยเขาจะรอตุ้งนึกว่าอุดันช่วยเนี่ยดูดีเลยอะไรเนาะเออดูเราไม่บ่ตัวนี้เป็นเรื่องย้อนยุ่งอะไรเลยเสียง
细短的，要虽然你留掉，你留钱拿没去，钱拿多少呀？在后头嘛，喏，钱拿你来留掉来，你留钱这样没花了钱，钱多少呀？喏，哎个，都是那妞妞那单片那边留出来看家的哦，都是啊，五单学了，五单学完留表啊嘛学没，这个线索有点细的了，好像喏，哎，有没有留？表来搞不了你皮套，就专门地下屋留个表价的，他干娘皮的哈的留表价的喏。哎，我刚讲皮带啊的，皮皮露出来看家咯，他的呀高的啦了，的哎的呀带牙环的，比如寄来的看家吧，他他的高，他的呀没带牙不，哎又没带牙不露地皮露出来，他的露肩部，没带牙他的皮胶那个，没露肩部，好多木的呀白乎了，那么他的呀带牙不刮了，他后来皮蛋咯。都不提啊，白啊，喏，好多人喏，都看皮匠，我们都不提啊，不要了嘛。嗯啊，可那都看的啊，不都的咯，不像刚不老年啊，都看的，刚不老皮匠的啊，干的呢，干也啊，匠皮的给力大的跑啦。没嘛，对吧？在哪里不要不要？都不提啊，虽然在那苦的了，都不要他家的。嗯，在那的苦的，你皮肉压了啦，挂了，好不喏？在那阿古都的啊，路还睡觉了，阿古都的啊，做了些。但那
ที่อากุศลเนี่ยเวชนาลาบ่เอาเป็นเนาะแกยุบะตนาสวะเลยยุบะยุบะกันโอ้เลวเดตัวยุบะตนาเนี่ยเล่าออกมายุบะตนาเนี่ยเล่าเดขาจาโรเอริยุบะกันเนี่ยมายุบะตนาออกมาบ่าวล่ะหรือเดี๋ยวเราบอกมาบ่อยเนาะกามากุตุเล่าจาเลยตัวเลยเว้ยกามากุตุตนาเนี่ยกามตนาเนี่ยเล่าออกมาหมดละ จะรู้สึกกามากุฎกันเนี่ยมาเอ้ยตนามาบ่าวล่ะบ่เอาเนาะถูกต้องเลยไอ้เด้อกิเลสตาลุสุเรหะเรามาอนุตยากิเลสตาผิดๆปริยุทธานากิเลสตาผิดๆวิเดกมากิเลสตาผิดๆตนายากิเลสตาตนาตะคูเว้นเนี่ยแหละไม่มีกูตนาบาไปสู้ยังได้ที่ยังเลยป่าอ่ะมั้ยมานะยังเลยป่าอ่ะมั้ยซะๆนี่ป่ามาบ่เอาเนาะไอ้ที่แท้เวทนาฤดูผัสสะฤดู เอาเนาะปัญญาฤดูศีลฤดูสายเลยเว้ยที่ตนาเนี่ยอ่ะอบ้าบาดิเออไอ้นี่เนี่ยคั่วไปตะตะเซนๆตนาฤดูล่ะทั้งกว่ารู้สึกว่าไปลุกๆยามาเนาะเอาเนาะไอ้เราตมุริยะตนาลุเสร็จไอ้ตมุริยะเทศาตนาทุกข์เว้ยเลยเนี่ยเนาะบ่ไม่ไปจักเนี่ยเลยเดี๋ยวเราเปล่ามาบ่เนี่ยเนาะเปล่าไว้เลยเนาะตมุริยะตนาลุสว่าเนี่ยโลกิกันนี่เนี่ยอตุผิดแต่สิทธิ์ๆๆๆกูรู้อ่ะ อะไรตมุริยาดิเว้ยพี่อ่ะเนาะเออถ้าเนี่ยทุกข์อ่ะไม่รู้ดิทุกข์อ่ะเหรอไอ้โลกิกัญญ์ผิดแต่วิบัติดิครับเออนี่วิบัติดิเนี่ยอตุผิดแต่สิทธิ์ดิสิทธิ์ดิยกดิพอเปียเอ้อน่ะก็ไม่สนวิบัติดิพอเนาะไอ้วิบัติก็อกอมลองนี่ผิดตาเว้ยเออไอ้วิบัติก็อกอมลองนี่สรุปคุณน่ะว่าตมุริยาก็อกอมลองนี่อ่ะทุกข์ทุกข์ดิอกอมลองนี่ผิดจ้องอ่ะคุณน่ะว่า ဒီသမုဒိယကြီးကိလေသာတွေနဲ့ကံတွေကသမုဒိယကြီးအဲ့တော့ရှင်းခါဟာတဏ္ဏသမုဒိယဟောဘဝေလို့ဆိုတဲ့အတိုင်းပဲအဲတဏ္ဏသမုဒိယဒေသာတဏ္ဏပဲထိုက်ပါတယ်လို့ဒီလိုမျိုးလို့နေစိတ်ထဲနေသွားပြီးတော့ကံွက်မနေနဲ့လို့ဒီလိုဆိုလိုတာပေါ့ဗျာနော်တကယ်တော့ကံနေလုံးသမ्याကဒီလောကီကံနေပေါ့ဗျာလောကီကံနေလုံးသမ्या ကသမုဒိယကြီးအဲ့ဒီလောကီကံနေလုံးသမ्याရဲ့အကြောင်းကတဏ္ဏတွေပဲမို့လား အိဘကံဆိုလို့ရှိရင်ဝိဘဝတနာကြောင့်လုပ်တာဝိဘဝတနာမရှိဘဲနဲ့အိဘကံကိုလုပ်လို့မရဘူးတမန်ပါတခါယူဘကံကိုလုပ်တာကလည်းပဲဘဝတနာနဲ့လုပ်တာဘဝတနာမရှိဘဲနဲ့ယူဘတနာကိုလုပ်လို့ကိုမရဘူးကာမကုသကံလုပ်တာကာမတနာနဲ့လုပ်တာကာမတနာမရှိဘဲနဲ့ကာမကုသကံလုပ်လို့ကိုမရဘူးပြောမစင်တော့တနာရဲ့ကြီးကျွန်း တဏှာရဲ့ခိုင်းစေမှုနဲ့လှုပ်ဆောင်ချက်တွေလို့ဒီလိုပြောကြပါဆိုရာဟုတ်ပါတဏှာရဲ့ဒါအဖျားပြတ်တွေတဏှာတော့အရင်ပဲပေါ့ဗျာနော်အဲတဏှာရဲ့အဖျားပြတ်တွေတဏှာအမြင့်ဆိုလို့ရှိရင်ဟိုရဲအပင်တွေပဲပေါ့ဗျာနော်အဖျားနာတွေပဲပေါ့နော်ဆိုလိုတာကတော့အာယူပါတွေလို့ယူပါတွေလို့ကာမတွေလို့ကာမအကုသိုလ်တွေလို့ဆိုတာတွေကဒါပြောမစင်တော့ကံနေရဲ့အဲ့ဒီကံနေကြောင့် ဖြစ်တဲ့ဟာတွေကတော့ဒုက္ခတွေအဲ့ဒီကံတွေနဲ့အဲ့ဒီကံတွေရဲ့အကြောင်းဖြစ်တဲ့ကိလေသာတွေကတော့သမုဒိယတွေအဲဒုက္ခဖြစ်တဲ့အကောင်မလောင်တွေကိုတွေ့နေမှတော့အရိယတရားနဲ့အရိယတရားပွားတော့ဒုက္ခဖြစ်တဲ့အကောင်မလောင်တွေသိရမျက်စိပေါ့ဒီပါစေခုညာပေါ့တယ်ခေါ်တော့ဗျာအရိယတရားပွားတယ်ဆိုတာအရိယတရားဖြစ်တဲ့ကံတွေကိုပွားအရိယကံတွေကိုပွားတာပါနော်အရိယကံပွားတော့အရိယသမာဓိတွေ ပွားမှာပေါ့ဒီအရိယကံတွေကိုပဲပွားမှာပါအရိယကံတွေကိုသမာဓိပွားတဲ့အခါကျတော့ဘယ်လိုပွားမှာလဲဆိုတော့ဒီကံတွေကအဲဘာဖြစ်တယ်လဲဘယ်တော့မှလောက်တာဘာဖြစ်တယ်လဲဘိုးတော့လောက်တာဘာဖြစ်တယ်လဲ ਨੇ သူသမာဓိပွားတယ်ဆိုတာကံတွေကိုပွားတာကိုလောက်တာလေးကတော့လက်ဖြစ်တည်းတည်းလောက်ကလေးကံလောက်တယ်ဆိုတော့ဗျာဟုတ်တော့အရိယကံမလို့အဲအရိယကံနဲ့ဆန့်ကျင်တဲ့ကံတွေကိုသူရှောက်ကြည့်ရော အရိယကံနဲ့ဆန့်ကျင်တဲ့ကံတွေကိုရှောက်ကြည့်တဲ့အခါကျတော့အရင်တော့လောက်တာတွေတခြားနေရာမှာလောက်တာတွေအကုန်လုံးကိုမြင်တဲ့အခါကျဒါကိုကံနေမျိုးစုံရှောက်မြင်တာပေါ့ဘုပ္ပေနိဝါဒနုတ္တတိလို့ဒီလိုပြောရတယ်ပေါ့ဗျာဒါကတော့အဲ့ဒီကံပွားတဲ့ဇံအဲ့ဒီကံကိုခုနကတမာတိပွားတယ်ဆိုတာဇံသွင်းရတာပေါ့လားဇံကပြောမစင်တော့ခင်ဗျားတို့ဇေယောနာမှာလဲဇံသွင်းရတာပဲဒါကတမာတို့ကလုံးလောက်တာတွေအကုန်လုံးမ
ဒီလိုလုပ်ရတော့ဟိုဒုတိယဆွေဦးချင်းတစ်ဆယ်လို့ဆိုရဲမြင်းစိန်ကြားစိတ်ကလေးလောက်ပဲစားမှာပါလားလို့သူတို့ပြောတော့เนาะအဲထားလိုက်ပါတော့ဒါတွေကသိသိနေပုံမှာပါအကုန်လုံးစံပါတယ်
ตัวลุงจำบาราพี่เด็ดด้วยกูได้ว่าที่กังหัวเล็กเด็กขาจรอที่กังหัวเล็กทาราเกลียวที่เล็กกระซังเล็กกระกังเลี้ยวว่าอะไรเด็กมาไอ้บัวราจอบไอ้กังหัวเล็กที่อยู่แบบนั้นหัวเล็กที่อีลูสุราเช้าเจนเนลุที่เวียร์เช้าเจนเดลุสุราเช้าเจนเสียหูมีนี่มา ชาวเจียงอะไรนะวุ้ยมีตาว่าขอรับเนาะชาวเจียงเสียกูวุ้ยมีตาว่าไอ้ชาวเจียงเสียมีนาดิลูลิมีไรเป็นว่าเราได้หายอะไรลูลิมีไรชาวเราได้หายจะชาวลูลิมีไรเนี่ยชาวมีนามาหมดเลยถ้าเยาวชนเนาะตุ้งจางด้วยนี่ละที่กังหูจางด้วยนี่ละที่กังหูจางด้วยมันมีอะไรกันจ้ะเราสูบบุหรี่กันในมีนาบ่เปล่า ไอ้สมบูรณ์การเนี่ยมีนาโก้ปกเวนีว่าตาโน้ตตีเป็นยังเป่าเตลุทุลุงยูกี้ว่าอะไรบ่เนี่ยพอรู้เลยเนาะตะคู่โลเยอันนี้ไปแล้วไอ้ตะคู่อันนี้ไปแล้วมีอะไรอย่างนี้กูชอบเอาดอกอะไรบ่เนี่ยไอ้เราตัวเวนีว่าตาโน้ตตีเนี่ยยากตัวเวนีว่าตาโน้ตตีเนี่ยสุดท้ายเสียนี่ก็กูเลยการเนี่ยมีนาอ๋อมาไอ้การเนี่ยมีมามีอะไรกันจ้ะที่การเนี่ยเนี่ยไปแล้วตะขาก็คงเราเนี่ยเลยว่ามีเงาหน่อมา ที่การเนี่ยจะวิบัติยาเทวาเสกุตุเทวาเสกุตุสาก่อนนั่นละฮะที่ก็ลูละฮะที่ก็พิมาละฮะที่ก็คุยละฮะนัวละฮะบ่เนี่ยลูเรียวมีเนี่ยเนาะไม่รู้ไม่รู้เนี่ยเดี๋ยวเมื่อกี้เราวิบัติยาเป้าเนี่ยเมียสีเดียกคุยเมียสีเป้าเนี่ยนัวเมียสีเป้าเนี่ยอาชีพเรียบบ่เนี่ยเนาะไอ้ลูเมียเนาะฮะแต่เทวาเสกุตุยังเป้าปะโอ้ยนี่เวลาโน้ตดีเนี่ยมาเป้าไว้เนี่ยเทวาเสกุตุยังเป้าลูเมียเทวาเสกุตุยังเป้าวิสัยก็พวกเราเนี่ยตีดอก
เออบ่เว้นนี่ก็ดาโนตรีญาณกันนี่อุติดาเออุติเนี่ยขาจ้ะรอตีลิตาผิดฉินสิทธิ์ဆိုတော့เตียကြီးเนี่ยโลจินสิทธิ์ปอลุตอว่ามะล่ะလို့ဆိုတော့ဟောอาตวะခရအပြင်ပြောရတော့อาตากุราบ่ဗျာอาตวะခရဆိုတာอาตวะอาตาวะပဲอาตาဆိုတာโลจินတတ်မဲ့တာကိုอาตาလို့ဒီလိုဘာမှကြောင်းတော့ပါလေငါတော့ လူကျင်တဲ့စိတ်အာသာကိုမရှိတော့ဘူးပါညာနဲ့ပြောကြတယ်အာသာဆိုတဲ့စကားကိုပြောကြတယ်နော်အာသာဆိုတာလူကျင်တာကိုပြောတာပဲအဲ့ဒီအာသာတွေလူကျင်တဲ့စိတ်ဖြစ်ပွားနေတာကိုဝလို့ပြောတယ်အဲ့တော့အာသာဝအာသာဝကိုပြန်ပြန်ခေါ်လိုက်တော့အာသာဝလို့ဖြစ်သွားတယ်လို့ပြောတယ်အဲ့တော့အာသာမရှိတော့အဲ့ဒီဟာလေးပေါ်မှာအာသာမရှိတော့အာသာကုန်းလာဒီအကောင်ဘလောင်နေပေါ်မှာပေါ့ဗျာဒီအကောင်ဘလောင်နေပေါ်မှာအာသ
ตีหาเลยจะว่าเนาะตีอภิญญาณตรงนี้แหละป่าวแล้วตะบาดิเกษาปีได้ขนาดเราตะลุซื้อยินสุบิแล้วเป็ดตาได้อติญญาณตะคูตุถั่วลาไปเอเป็ดตาได้อติญญาก็ตีกรรมมิวอ่ะที่คุณน่ะเราอ่ะลกุตระกัญเนี่ยเป็ดคันได้กรรมบ่เนี่ยลกุตระกัญเนี่ยเป็ดคันได้กรรมมิวอ่ะลูกกูไม่รู้เตะเตะอย่างนี้ ถ้าตีดีใจอะตีหนามิวปิดตาตัวเนี่ยหามิวอะเนาะที่ว่าสักคนเขาเรียนเอาตาบอกเปล่าตามมาได้ที่หนามเอาตาบอกเออไอ้ลูกเบี้ยวเส้นเนาะแม่กินหัวปลาอะไรเด็กขาจ้าเนาะแม่กินเดียบอกแม่กินส่วนอริยะเดียบอกเนาะอริยะเดียบัวลูกชี้อริยะดุขาอุติอริยะดุขาติเดี๋ยวส่วนกอบเปล่าเนี่ยดุขาอุติกอบเปล่าเนี่ยบ่หูเนี่ยเดี๋ยวพี่อะกูตีอะบอกเนาะ เราเปล่าเนี่ยดุขะหรือดุขะสุดาสุดว่าขันธ์อะไรหรือดุขะหรือตีดาบยาเลยสุดว่าขันธ์อะไรมาดุขะมั้งกูไม่พิจิตรไม่เนี่ยพิจิตรเนี่ยพิจิตรกูดุขะหรือเปล่าเนาะไม่พิจิตรไม่เนี่ยพิจิตรเนี่ยพิจิตรดีพิจิตรพิจิตรไม่รู้จริงหรอวะกูเออดูเรียดยาเนี่ยเราดูตีเลยขันธ์เราเอร่าวูไม่รู้จริงโต้เด ตบุรีอาเปรอะพี่เกี่ยวตบุรีอาเปรออาตาโกเนลุสเลยแท้ที่กิการนี้ก็ลุ่มเตะอาตาไม่ชีโร่เลยด้วยนิโรดาพี่เดลุดาอริยานิโรดาบ่เนาะเออริยานิโรดาก็สิ่งลิบชีบีเบียดว่าลุ่มชกตัวละไม่ชีตัวละอะไรนิโรดาไม่หกเพราะว่าคุณอาตัวอะอาการของเราเนี่ยชกตัวไหมอาการของเราพี่เจ้าพี่เด็กการนี้เลยไหมเปียตัวไหมเปียปีตัว ไอ้ลูกมีลูกพี่เด็ดด้วยไอ้ลูกมีลูกเนี่ยไอ้ลูกกำลังมีว่านอกจากเบียนลาลูกไม่ยากเท่าไหร่กูถ้าเรียนนิโรธาเรียนมาเนาะคุณเราเบเรเบเรสอะไรเว้ยแกน้าบ้าลูกเชียนเนาะที่น้าเอาเจ้าสิไหนเนี่ยสีทูไหมทูมูสีซ้ำไหม
แต่เบี้ยวเส้นเนาะดูข้าหนีเจ้าลูกเบี้ยวมาเลยว่าก่อนเนาะแกยี่เสี้ยวเท่าไรเด็ดด้วยอะไรอันหนาเปล่าตาเลยลูกสาวเออเราดูดีอาเปล่าลูกดูดูเบี้ยวอะไรบอกกันเนาะถ้าดูดีอะไรอะดูดีอะมโหดูมาดูข้าเลยอะไรอะดูข้ามาดูดีอันไหนอะใกล้ไปเลยเขวอะไรเนี่ยข้างหน้าเนี่ยเลยสู้ว่าข้างหน้าจะเดียดูข้าเราดูข้าเลยเออเราดูข้ามาดูดูข้าเราก็มาลองพิจารณาเลย ตัวชั้นตาจีนชั้นตาหนึ่งไหมเปลี่ยวเสียงยิ่งเปลี่ยวเสียงหนึ่งไหมแต่ตัวนี้ยี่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 หนึ่งไหมถ้าเราเรื่องที่เขาไม่เล่าหนี้กว่ามาหูหนี้รับเสด็จด้วยแต่ถ้าอยากรับเสียมาหูหนี้ผู้รู้ตัวที่เลยถ้าเราดับเสียงจ้องหูกางหูไม่รู้จะนอนหูหรือตัวเสด็จถ้าไม่รู้จะนอนอะไรยามเบาดับเสด็จด้วยแล้วว่ากูเปลี่ยวเสียงตาดากูไม่อยู่ตัวเลยเสียยอดตัวถ้าเรียนหนี้รอดตัวเนาะแต่ก็หนี้รอดได้หนี้รอดได้ด้วยสารุตามันเบี้ย
Niroda, Nevan's car, people don't catch a yarl, the Lubiola Morgan, no? And Lima, Shuijin Gangu, a Sazo Tomere, but Tama Shuijin Sharo, you want, huh? Dua, Madega, Ma, Gambira, Gambira, Nebuda, Tibani, Subiro, Saujito, Yedarabia, let alone us here. I do never all. Chodimoru and Nevan, and two real Lubiola Maria. Chodimoru, I'll be you here. ตอนนั้นถ้าที่นอกมาจากนั้นเนี่ยบางโอ้ยูบินยี่ชาโร่เนี่ยมันจะขยี้กันเนี่ยยูบินยี่ชาโร่ไว้เช่าจ่ายเลยอ่ะชื่อยี่ชาโร่เนี่ยบางฮาร์โอ้ยโอ้ก้าวเงินบุ๋มอ่ะบุญยี่เรนันยี่เรนเนี่ยเนี่ยบางยอดเด็ดเลยอ่ะเป็นรอมาเลยโอ้รอมันน่ารอมันตีรอเว้ยเนี่ยนี่นี่อะไรสิบาร์เลยตัวพี่อ่ะตัวเราโอ้ยเฮ้ยลูกสาวมาคุ้มมาโร่ไหม เออในบ้านเจ้าลิพย์มาอังกังโอ้พี่ดมาโอ้เจ้ามอพี่เด็ดที่มีวิญญาณชาวอาเยบีมาลุสเลยขยันตัวเล่นในบ้านเจ้าโอ้คุณอังกังวิราสาวที่เราถูกอะไรเออตัวเราอังกังวิราดังวิราในบูดาที่วันนี้เราโม่ทาวเลยเนี่ยในบ้านน่าจะรู้บ้านที่เป็นนี้สุดตัวยี่เลยอะตัวเล่นในบ้านยาวหุยยาแม่เมียยาอะไรลุสเชี่ยโอ้นี่เส้นเตียเราการเนี่ยกูน่ะพูดลาใจอะไรตลอดไม่รู้ ยี่เจ้าอู่เตียเล่าเนี่ยลูกกูว่าเราล้างชาเลยตลอดไม่รู้ตัวอีไปตัวอะไรลูกสาวไม่รู้เนี่ยพี่ว่าจะน่าเสียดายเนี่ยพี่ว่าเลยว่าข้างล่างเจนี่เนี่ยไม่พี่ว่าเราเนาะดูว่าในบ้านของข้างล่างเจนี่ดีละไม่รู้ไปยุ่งยากเนี่ยสิครับโอ้โหพี่ว่าเนาะเลยที่เช้าเราอีกขี้ยาวเลยข้าเจ้าเลยที่เช้าเราเนี่ยในบ้านเจ้าเนี่ยเยอะมากพี่ว่าทารีเราไม่เข้าได้ยุ่งสุดตัวในบ้านเจ้าเยอะเลยพี่ว่าในบ้านเจ้าเยอะเลยข้าเจ้าเนาะ เออดีบีนอปากกำลังมาไม่ใช่ดอกนะฮะถ้าพิจารณาในแบบนี้ดูอะไรแบบนั้นอนุบาลีเดตันในแบบนั้นฮะดีบีนอปากกำลังมาไม่ใช่ดอกบาปไม่ใช่ดอกอะไรหรอกตัวเอลูยี่มาเลยว่ะสรุปว่าในแบบนี้สั่งเลี้ยงลูกปีนี้เช่นปีนี้เช่นนี้ยี่เลี้ยจ้ายี่เลี้ยจ้าโอ้โหนี่ลูกเบี้ยจ้าตัวเบี้ยพอวิโรจน์ลูกสรุปเช่นตัวอริยานิโรธา ที่ว่ามันดีแบบนี้อริยานิโรธามันดีหรอบาดีหรอนิโรธาเว้ยนิโรธาเว้ยอันนิโรธาดีเลยข้าเจ้าอริยานิโรธาโมโหอยู่อย่างนี้อริยานิโรธาสุดาละเจ้าสิโนลุลโลกายะนิโรธาเออลุลโลกายะนิโรธาปอบิเศษลุลโลกาอุเมียนาเว้ยจ้ะเมียนาเมศิลุลโลกายีเอโตเนตูเอเจสุติอาริเน ใช่ใช่ไปเรื่องนิจาร์เลยฮาริบอบยาโลกาอุมีเอเมบอบยาโลกาอุมีเอมาโอ้ที่ลู่นิจานีสุราลู่ราวาลาลู่สุราเล็บเชื่อมาพูดแล้วยาเฮ้ลู่นิจานีสุรายาบูดสุรุษีเฮ้ลู่มันยิ่งชันนี่เดาตีอะไรไหมบอกลู่มันยิ่งชันนี่ราตีมาเอ้ลู่มันยิ่งชันยาจีเอเจ้าหนิบูเป็นไงยาลิไหม รู้มันยิ่งช้าจริงเจ้าหนูเป็นไงมาลูกเราก็ยังยิ่งช้ามัวสิยามาลูกสาวสิยามาโอ้เออเรียแม่กูบ้าเลยดูยาวเด็กข้าจารอเรียเดียบ้าเลยดูสุดอ๋อถ้าเรียเดียวข้าเลยดีเลยเรียดมุดยาเลยเปรย์เรียนิโรธาเลยใช่เด็กลูกทุกเบี้ยจะมาดูยาแต่ลูกทุกเนาะถ้าที่เรียเดียลูกสุดหักข้า
สั้นๆปลาๆอีล่ะรู้อย่างชื่อล่ะบ่เปียตัวเนี่ยริยะเตียาโหเปล่าไม่ได้ตัวริยะเตียาโหคริยะนี่โหตั้วเปียวคริยะเนี่ยฐานะมาเลยฐานะบ่ฮู้ถ้าตัวเล่มขันได้บ่ลูกตะคู่อ่ะยิ้มไปดอกมาขันยาเสียอูบ่ๆๆแต่ก็มุสลิมสุรัตตุฤอลุสัสสัตติมาขันแก้สัตว์ได้ตัวฤโหดีริยะเตียตั้วเปียฐานะบ่ฮู้ฐานะมาเลยฐานะเพิ่น ตัวเล่มขันไหนบูรุษเฮ้ยมุสลิมเนี่ยเล่มมันเปลี่ยวเสียหูรู้ตอนนี้เฮ้ยดูเลยเปลี่ยวไหมสุดเลยเฮ้ยดูเลยเลยไหมดาวมันยิ้มไหนหูรู้ตอนนี้เฮ้ยพี่ว่าจูเลยเปลี่ยวมาสุดเลยเฮ้ยบรูปาดาวเองเปลี่ยวเลยตัวเล่มมันยิ้มสันไหนหูรู้กูมีนู่นเดียวเปลี่ยวเลยบาบาดาวไม่ใช่ว่าหูรู้สุดกูมีนู่นเดียวเปลี่ยวเลยที่เรียกเดียหาเราเพี้ยแต่ลูเนี่ยมันโตหูดามหกหูรู้สุดละเปลี่ยวไหนเสียหู เดี๋ยวเบี้ยวเลยสิเนาะลูกเราก็มาชี้ได้ดูขัดเองอ่ะที่เรียกเดียวโอ้ประตูมันไม่เชี่ยวชาไหนประตูมันไม่พิจิตรไหนประตูมันไม่กังขันไหนโอ้เนาะที่เรียกเดียวเอ๊ะลูกมีอุลูเจ้าพี่อะไรแบบเบี้ยวอะไรแบบดูเดี๋ยววันหน้าว่ามาดีหน้าว่าเบี้ยวหน้าว่ากินอะไรสิว่าโลกก็ต้องไปดีเนี่ยพ่อพี่อะไรเดี๋ยววันหน้าว่านัดดีแล้วก็ว่าตัวมันดีหน้าว่ายันดีแล้วก็เบี้ยวมันดีหน้าว่าเบี้ยวมาดีแล้วก็เบี้ยวหน้าดีแล้วก็หมดพี่เนาะ
ที่นั่นสิวะแต่เราเดียวเราดูดิแต่ขาดอะไรตู้หาวปุ๊บทุกคนมันกังวลในวูรุพี่อาไอ้รูปก็เบี้ยวอะไรพี่อาท่าที่อะไรอะแม่เนี่ยอะไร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 
ဒီကဘုရားဖော်ခဲ့ပြီခရိယန်တရားကိုခရစ်တော်ဖော်ခဲ့ပြီအိဒုတရားကိုယာမတော်လက္ခဏာတော်ဖော်ခဲ့ပြီဟုတ်တော့အဲကွန်မြူနတီတရားကိုကာလမတ်တော်ကသူတို့ကဖော်ခဲ့ပြီအရိယတရားကိုဘုရားဖော်ခဲ့တာဗျာနော်အရိယတရားဆိုလူတရားပဲဗျာဟုတ်ပါတကယ်လူတရားကိုဘယ်သူမှမဖော်နိုင်နေကြသေးဘူးဘယ်သူမှမဖော်နိုင်နေကြတာဘာဖြစ်လို့လဲဆိုတော့အဲလူတော်ကတော့တိတ်မတိ တိတ်ပတိတာဘာဖြစ်လို့မတိတာလို့ဆိုတော့အစွဲရရနေပြီးတော့ဆွဲဆွဲပြီးတော့ဟိုမြင်ပြဒီမြင်ပြနဲ့မြင်ပြနေတဲ့အခါကျတော့လူလောကကိုမြင်နိုင်တဲ့အဖြစ်အထိမရောက်ဘူးလို့ပြောကြသူများအဲ့လိုလူလောကမြင်နိုင်တဲ့အဖြစ်အထိမရောက်တော့လူလောကကိုမမြင်ဘူးလူလောကမမြင်တော့အစွဲနည်းနည်းပဲရှိတဲ့သူကတော့လူလောကကိုမြင်စေနိုင်တဲ့လမ်းကြောင်းကလေးကိုပေါက်လာမှာပေါ့ဗျာအဲကြောက်ပြေ ဟာငါနဲ့ဒီအရိယတရားနဲ့တော့တိုက်တန်လိုက်တာလို့ကိုယ်ကိုယ်ကြီးလဲတွေးတယ်လို့တော့မအောင်ပြပါနဲ့ပြောလဲအောင်ပါပဲဘာဖြစ်လို့လဲလို့ဆိုလို့ရှိရင်အရိယတရားယူယူလေးဟာလို့အရှိကိုအရှိတိုင်းမြင်တာလို့ဟုတ်နော်အရိယတရားငါလဲလို့အရှိကိုအရှိတိုင်းမြင်အောင်အလိုရှိတယ်ငယ်ငယ်ကလေးရပါဗျာအရှိကိုရှိတိုင်း ပြန်တာကိုအလိုရှိတယ်ဆိုပြီးတော့တစုံတစ်ခုတတိပလင်းကလေးကြားရယ်အဲ့ဒီတတိရဲ့အနက်ပေါ့ဗျာတကယ်အရှိသေးဘူးတတ်နိုင်သမျှထီတော့လိုက်ကြည့်တယ်ဗျာမတတ်နိုင်တာကြောက်လို့မတတ်နိုင်ဘူးပေါ့ဗျာဟုတ်ပါဗျာအဲ့ဒီဟာကိုမတတ်နိုင်တာတွေကတော့များပါတယ်ဒါပေမဲ့လို့လည်းမတတ်နိုင်တာကိုအရှိပြီးပြီးတတ်တာတိပြီးဆောင်ရရတာမဟုတ်တဲ့ဟာဆောင်ရရလို့ရှိရင်ဘယ်လိုဖြစ်တဲ့တဲ့အကျိုးကအဲ
ไปมาไปผ่าผิดแท้ๆไปมาไปรู้แท้เอาไอ้ลูกไปบ่ล่ะนอกจากจี้ล่ะลูกโตแล้วมาโตถั่วดอกเตียะแล้วอัธุดาบ่ครับอัธุดาบ่เว้ยเนี่ยตรุเตียะย่าได้สวยหาမျိုးหลูเลยยောက်ตัวล่ะครับครับๆพอรู้สึกกูใส่กูกูเนี่ยอดุสิอองลุกกูโหลได้หาลูนาสิกก็หูตั้วที่ตั้วตั้วนี่พี่ อากูเนี่ยตอนเนี่ยเนาะเพราะฉะนั้นอากูนี่สิกวยตัวเลยมั้ยสู้ไปแล้วบ่ครับเอ้อน่ะเนี่ยเว้ยสิกพ้านน่ะครับสิกพ้านเนาะเลยโหเตียอุทุเลยสว่าเลยคุกแกเลยสิกพ้านน่ะครับบ่ล่ะตัวก็เตียอุทุดาลูกบอกว่าบ่เนาะจุก็เตียอุทุดาลูกบ่ฮู้เตียอุทุเนี่ยยื้อเจ็ดเนี่ยเตียย้าบ่ยื้อเจ็ดเนี่ยลงดาบ่ฮู้สิกหญิงบ่ด้วยพ้านน่ะเว้ยเอ้อ
เออซิญญีมุรุด้วยพันธุ์เนี่ยขาจะมาเสกกะละไม่ญิงน่ะแหละอดอกอดอกโหถ้าที่ช้าเลยวะเนี่ยซิไม่ญิงนี่တော့แหละญิงอ่อนพันธุ์น่ะก็ตึกตาทุบอ่ะพี่รอญิงน่ะเลยอ่ะตะตุลีหลอกไปย่าล่ะสรเอาก็เน้ตาอ่ะวะเออเน้ตาเน้เลยลุกอ่ะจ้ะเราเลยไม่ย่าดาอ่ะวะลุกน่ะอีอ่ะตึกไม่ย่าพี่รอย่าน่ะเน้เลยลุกสวยถ้าเปียวเฉินเนาะอติเตียเน้เลยลุกนี่ลุกดาอ่ะลุกย่าน่ะเน้หิงชุบน่ะเว้ย แล้วก็มีอาบีย่าน่ะเนี่ยหาမျိုးเลิกเตะสว่าอ้าโหลเวลูกน้าတော့ลุอ้าโหลอันนี้တော့ลุโหลတော့ไม่ไก่ป่าวโหย่าดาเออนบูนี่น่ะก้าวมาได้สู้แล้วสิพันธุ์เนี่ยหลุงอันนี้โหล่ไล่တော့ไอ้หลุงงานนี้โหล่ไล่ได้ขาจ้ะมาสึกก็เลยเหงื่อตัวได้ปกติโหเจ้าอม่าบอกว่าป่ะยาได้ตู่เงินๆတော့มาได้ลิงก็ชอบเนี่ยมาบ่ครับอภีเนี่ยน้อจ้องตัวเอง น้าเรียนได้หน่อยมั้ยเสียน้อตอพันธุ์พันธุ์หาน้าได้มีน้อตอพันธุ์นี่ลูกไข่เนี่ยถ้าเนี่ยตั้วข้าวหนีลูกไข่เนาะน้อจูเนี่ยบ่เปียน้อจีโหลัวตั้วไปไอ้คลีก็ตั้วไปจูก้าวบ่ลุเลยลุเหรอน้อยีปี้ตั้วเหรอเนี่ยไอ้คันเนี่ยกูล้านนี่แหละบ้ามาไม่ปี้อูเด้อกลีสู่อยู่แล้วบ่เปียหมู่แม่มาแม่นี่มาบ่ล่ะตู่จูก้าวบ่ลุเลยลุไล่เหรอตะน้อตะคันจะปี้ดอกล่ะอะ เออบี้ๆตัวได้บ่เนี่ยอะกูบ่พ้านเนาะได้คาจ้ามาสึกก็เลยเหงิงตัวไล่ตาสู้တော့สึกเหงิงตัวได้อะผิดตะคูจ้ะตุ้ยตัวได้บ่เนี่ยอะถ้าซื้อเนาะปี้ตาไปหาโหลอ้าสึกกากูเนี่ยอดุชื่อจินตาเว้ยเลยสู้တော့ดาเนี่ยไอ้เนี่ยหนีไปแล้วไอ้สึกเหงิงตัวได้หลุกันเลยอ่ะกูย้ายไล่ตาโหตึกอถุอัญจิย้ายได้เลยแล้วมันปัดผู้ ตาใสญิงตัวดาเว้ยลูกบาเล้ลูกตรอติบาเล้ลูกติติบ่ติติลูกงาใสญิงน่ะย่าดาก็หันจ่าดาเว้ยสรเยอะเด้อบ่เนี่ยเอ้อลูกหนีบ่ลูกบ่ชื่อหรอกบ่ลูกบ่มีชื่อได้ขาจ่าดอกมาอลุหลุชิ้นล่ะอยู่ว่าอลุเนี่ยเปี่ยวมวยเด้อลูกเอ้ยล่ะอลุบ่ชื่อเว้ยเนี่ยญาดาสกาเป็นนี่ลูกก้องอยู่จ้ะเนาะตะโซตะคู่กูวาสนาปาราลีเปียวเนี่ยยายเพียๆลุเนี่ยยายเพียๆ จันทร์นี้ญาติเองผิดๆถ้าลุกขึ้นมาเลยล่ะถ้าเนี่ยอลุษยาเลยล่ะอลุษยาတော့เอ้ปิสวะกนาชินญานาเลยลุบไปเลยสรุปแล้วลุบตาบ่ล่ะงงๆรู้ว่าปิสวะกนาชินญานาบ่ลุบซ้นติงงานจองซีฤดูต้องหนองแน่คามาถ้าชินๆมีต้องหนองบ่ยาเปล่าบ่ล่ะลุบจ่อแล้วไปติๆอ่างาบามาบ่ลุบเนี่ยบ่ရှိรู้สรุปแล้วตัวเดียวเนี่ยบ่ล่ะตุ๊ยญาติฤดูญาติเนี่ยเปล่าเปล่าจ่ะแล้วไม่ลุบตะเงินจีนไดลุบเด้ อุบเซไดลุบได้บ่เนี่ยจุบลุบเอริกาจ้ะแล้วเอาลุชาไปลุเสยไดลุจิออกมาเว้ยคือลุบตาบ่เนี่ยลุบดอเอริเนี่ยลุออกมาอชูสาเลโหยุติได้คาจ้ะတော့อเมริกาเนี่ยเข้าหน้าเว้ยบ่ทีนี้ก็บ่รู้ๆๆนี่ยุติตาเว้ยเลยอ่ะกาลมกาลาก็ไม่ติดอูติได้หาย้อนตัวสิวดาไม่ติดเดี๋ยวว่าไม่อยากว่าเดี๋ยวว่าดีตาตาไม่ติดแล้วอุณาตาไม่ติดกันได้อ่ะเนี่ยบ่เนี่ยล่ะสรุปแล้วก็ตู้อเด้งเลยนี่ชาไปเยอะๆเลยคาจ้ะ โอ้ดิงเงาอุตตะเอกาเวพุทธะดิงเงาอุตตะอปูกาเวพุทธะตีตัตตะวิกาตะยะอุณัตตะวิกาตะยะโหยะดาทันตะมกะตะวาตาตะปะตริตะปะตาภะทานังมฏิกาตะยะมัตติฉินิยินิเวรีกินิไอ้เสร็จตาโหกาเวพุทธะโหถะเวอะจอดิลุติกาดาวะยะอะดิลุซวยเนาะอะถ้าชินญูว่ามาเวฮะชินญูว่ามาเวฮะ ผู้บีสวยจั่วสิญญ์เปอะหลุอแลจองได้ตะคู่อีแท้อันนี้หนีปูได้ตั้วไปสวยเอ่อวุ่ยอาจารย์อาจารย์อ่ะเปี้ยงตาไปหมดล่ะอันนี้ปูกาเวผู้หนีปูเนี่ยอันนี้อีแท้ยောက်ลาไปสวยอีแท้มาวุ่ยอ่ะดาวุ่ยอาจารย์อ่ะเปี้ยงตาไปหนีปูกาเวผู้หุบตอกดาเปี้ยงสวยเนาะลีไตตากาเวผู้ล่ะชิงไก่ตากาเวผู้ล่ะตู่อาจารย์โหช่าๆไปแล้วก็สิญญ์ตาเลยสรแล้วดาเปี้ยงสวยเนาะอเลยอรีโหจั่วตีตาไปพอล่ะตู่เย ตู้เยเป็นงานเวียจีนอเลยอเจ้าก็ไอ้นี่หาไปเลยสุดแล้วจ้ะไอ้นี่เจ้าตีอ่อนลงตาเลยสรเอ่อตะเกียงก็รอเนี่ยรู้เตียเอาทุเดะคํามาล้อกี่ญาณอสงฆ์อ่ะบาเลยรู้สิอนุโลมญาณไปหมดล่ะครับเพราะเนาะตามตระญาณอริยะเวจะเป็นงานจะเป็นงานจะอาศัยอยู่เหรอล่ะอนุเวสงฆ์ก็รู้สิอนุโลมญาณเนาะอนุโลมญาณสรอเลยอ่อได้ตีอ่ะญาณครับตู้อิศีได้ตีหาบ่ญาณเนาะครับๆๆตะเบซ้ามั้ยรู้สิ อะไรโอ้ได้ซ้ําเลยสิพอลูกอาสาเปี่ยวผู้ซ้ํามาล่ะกูซ้าနေเลยสิซ้าเลยอ่ะซ้าเปี่ยวต่อมาหมดล่ะเออฮะก็ซ้าเปี่ยวผู้ด้วยซ้าเลยมาไปหาสุดแล้ว
สาไลดาเลยที่สาเนี่ยเส้นจีนเจ้าก็อะไรอยู่ได้ที่นั่นอะไรอยู่ได้เนี่ยเตียอะไรอะไรอยู่ได้ตีอะไรเตียไปหาเลยที่อะไรอยู่ได้อันนี้เลยสามสิบล้านไปสิแล้วส่วนอะไรอยู่ได้เนี่ยตีออกมาละเออเลยส่วนเส้นจีนเดียวเส้นจีนเจ้าเส้นจีนเนี่ยเส้นจีนเนี่ยขาดจ้าหรอกูรู้เส้นจีนอะไรผิดหรอหน้าไปเนี่ยพนันมาบ่าวที่เส้นจีนเนี่ยเท่ามาบ่าวที่เล่มาบ่าวตั้งไว้เล่มาบ่าว เออพนันเดทีเดียวเวลีเลยเส้นเนี่ยทำไม่มาบ่าวเขาหนาๆกูเกิดในรีดิโอเทลวิชันเนาะทำมาไม่เอาเนาะกูรู้ว่าอย่างตอนนี้ฮะตู้ดูเนี่ยดูเจ้าหนี้สิ่งอะไรอยู่เด้อตู้เจ้าเลี้ยงเส้นจีนไม่ดูไม่รู้สูรุ่ยตู้เนี่ยสั่งเลี้ยงหลอนยี่สิบหน้าไม่สิบหรือยังตู้ดูว่าเจ้าเจ้าไหนตู้ดูหน้าสูรุ่ยเลยเออรู้สิเนี่ยไอ้ดอกโอ้ลูกงาเดียดิโอเด็ดเลี้ยงกันไรตาลูกกูรู้มีหน้าว่าอย่าง เพราะเรื่องนั้นกูรู้เส้นยืนได้ด้วยเที่ยวมันสิบโอ้ใช่โอ้จู่ว่าจู่ว่าจะทุ่งช้างยังรู้เบี้ยนี่ยังรู้มาเอาไม่ได้ทุ่งช้างเส้นยังมั้งเออรู้ว่าจะได้ไหนได้นี่ละแกได้ยังได้ละนี่ละแกพอดีเดี๋ยวนายรู้ที่ว่าพอดีว่าไม่ยาวว่าที่ว่าที่จะทำดีก็ได้ยาสูงเส้นสูงแต่ว่ามันเลยช้ามือเราเพื่อเชื่อแม่เลี้ยงเลี้ยงเสือเลี้ยงเสือเลี้ยงตัวเนี้ยบ่อยอะที่รู้เส้นยังนะดีด้านนี้ยุดดาวเองเปล่า อ่ะชูยูดาวเองบอกกันเนาะเช้ารู้กูพยายามกระโดดอะไรรู้ป่ะโอ้กระโดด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 กระ
ไอ้หลัวเจ้าก็รอสิญญ์ยาไม่รู้ตีอ่ะซะละสิญญ์น่ะพอกูอลุไม่ใช่หลัวอลุชาอ่ะมาเว้ยสิญญ์น่ะกูตีๆชาๆกวนอาจารย์ชาไปสิญญ์เนาะเอาไอ้หลัวสรอาจารย์กูสิญญ์เนี่ยอลิถาชื่อแต่ตัวเตียะยะปู่ยาด้วยอดุนี้ซะเตลูกเหรอบ่รู้เลยเนาะเตียะแหละอาจารย์กูเว้ย ดีอะไรเอาไว้หมดละย้อนนี่ต่อสู่เลยมันได้ดีกว่าเราเว้ยอาจารย์ได้ณลงตัวน่ะย้อนนี่ต่อมันได้ดีกว่าเราเว้ยอุ้มมาจุดุไม่ตัดผู้ไม่ตัดอย่างเจ้าก็ผ่าเราจุดุไม่คู้ไม่เลวผู้ไม่คู้อย่างเจ้าไม่เลวอย่างเจ้าผ่าเราหาไงจะมาล่ะไงจะมาทุบตีออกถ้าไม่คู้ไม่เลวไม่ได้นับอย่างมาล่ะนับอย่างมาทุบตีออก เจ้ามัวบ่อย่ามาตีล่ะเจ้ามาไม่ผิดไหนเว้ยครับมันบ่ครับบ่คู้ล่ะบ่เลยน่ะบ่ตัดตาไม่รู้เจ้าจ่องเลยคู้เย็นเลยตายอ่ะครับนะตะคู้ผิดมาอ้าลูเลยผิดมางาลูตะตะมาผิดมางาตะคู้ก็ลูเลยนึกลูตะตะมาฤยะเมษีหน้าๆชาโกอ้อนเอาดิแห่เปียงตัวละคันมาตะรู้ๆเยตัวก็นี่พี่รอเปียงเลยตัวเลยเปียงเลยตัวเปียงเลยได้อกบ่ล่ะ ตัวธรรมะก็บ่หลอกผิดออกมาไอ้อภิโกงาบ่คันได้บ่กันได้เนาะงาที่เอาโคลุบ่ผิดผู้ตะลุบ่ผิดผู้หลออาจารย์สิญญ์บี้ตะกาล่ะคู่ชิงก็ช่องขึ้นได้ตะชิงก็เลยช่องขึ้นได้เล่นชิงก็เลยช่องขึ้นได้สรไอ้คุณน่ะกูช่องขึ้นอ่ะแม้ไอ้อย่าแม้ก็เป๋อ่ะแม้กันได้บ่เปียกันตะคู่ไหนตะคู่ไหนมาไอ้กันไอ้อาจารย์สิได้เลยล่ะครับไอ้กันโห ลูกอาจารย์อาจารย์เลยสิเลยไม่ลูกอาจารย์อาจารย์เลยสิเลยลูกอาจารย์อาจารย์มีในตัวเลิกเด้คู่อาจารย์อาจารย์งาปิสิยะมั้ยถ้าคู่อาจารย์อาจารย์ไม่คู่อาจารย์อาจารย์งาตะคู่ผิดมั้ยกูตะคู่ผิดมั้ยเพราะฉะนั้นตะคู่เมียสิตะคู่หน้าฤาปอกปีสวยขนาดเนาะบาเนี่ยก็กูรู้ไม่เอาโหเว้ยโหเว้ยเมียเส้นข้าลงมาไม่เอาครับเอ้อรู้สรเอาหาดีเมียสิปอกตัวไม่เลยหูฮะเอ้อรู้ไม่รู้ดีเมียสิปอกตัวดีรู้อยู่ป่าวป่องตัวมั้ยเอ
ไปกันเอาเช่าเนี่ยไหมลูกกันเอาเช่าเนี่ยไหมกามากูตัวเช่าเนี่ยไหมส่วนนี้เอ้ยกามากูตัวลูกอาชีพเจ้าหน้าที่เลยเอ้ยตัวเช่าเนี่ยเจ้าเลยชีเลยตัวเช่าเนี่ยเจ้าแบบงานรับผิดชอบไหมงานรับผิดชอบเนี่ยงานไม่ติดต่อเลยไหมงานนั่งเขาเนี่ยน่าเอาหน้าดีผิดชอบเลยไหมงานนั่งเขาเนี่ยผิดชอบเลยไหมสั้นสิเว้ยกูว่าเนี่ยพี่รอเจ้าเลี้ยวได้ตีละฮะตีละเดี๋ยวเจ้าเลี้ยว ตีลาเงี้ยเอาคนนี้เลือดอ่ะถ้าไม่อยากตีลาตีเรียตีลาโว้ได้แต่ไม่วิสุยเองตีเรียตีลายาวิลุสเลยท่านจ้า
ที่เรียดีลาวานี่เป็นตัวมารีผัวเราไหมว่าอะไรจะที่เรียดีลาเนี่ยมิวส์เอากำปั้นเราเนี่ยตัวมีน้องไหมเออไอ้ลูกเสียเลยค่ะจ้าดูไปยืนในเป้าดอกไหมไปยืนในเป้าเนี่ยเรียดีเนี่ยมีนะตามมาที่ที่เนี่ยเป้าดอกไหมไอ้ดอกแต่แกจ้าดอกงาลูกเลี้ยงกันไรตาลูกเรียดีเนี่ยเลี้ยงกันไรตาบ่เรียดีกวนี่ตาเนี่ยต่อมางาลูกเรียดีพิเศษกูอยาก เท่าปานนี้ครับดูซะลุ้มไม่เลยตาครับเจ้าว่าเนี่ยเจ้าว่าเนี่ยผู้ชายเรียกเที่ยวบาบิลูนตุ้มยาเนี่ยทุบยาแล้วตุ้มยาเดินในสามเอ็ดเต็มไปตุ้มยาหนีเดือดเว้ยหนีรับเชิดกันเนี่ยลูกเจ้ามือตุ้มยาไม่ยาเลยเนี่ยเจ้าว่าดูย้อนหน่อยยูดูยูดาลูกบ่ยาลูกเจ้าก็เปลี่ยนเลยยูดาเนี่ยตัวคุณอาลูกเว้ยโอ้โหโอ้โหได้ดีเอาลูกเด็กหนีได้ลีทาวนะยูดาเรียกเปลี่ยนนะไอ้ดอกไอ้ยูดามูเจ้า จะเป็นที่เราว่าได้เนี่ยพี่รอรู้ทั้งหลักเกี่ยวกับอะไรไอ้ที่อาบเชื่อกูยาวลาอะไรลูกจะเป็นไอ้ลูกไปเปลี่ยนอะไรเดี๋ยวตัวนี้ที่เราว่าสาวเด็ดเนี่ยกูเลยที่เราว่าสาวเด็ดเนี่ยตัวนี้ที่เราว่าเจนเนี่ยเจนเนี่ยกูเลยที่เราว่าสาวเด็ดเนี่ยตัวนี้ที่เราว่าพูดยิ่งเราเด็กกูเลยที่เราว่าพูดยิ่งเราเด็กตัวนี้ที่เราว่าพูดยิ่งเราเด็กต้องเท่าไหร่จะเลยที่เราว่าพูดยิ่งเราเด็กตัวนี้ที่เราว่าพูดยิ่งเราเด็กต้องเ
ยาดูทิมิซาร่าเจ็บปานนี่ละในเกี่ยวกับกูซานนี่จ้าเลยสามันเนาะยูดูยูสีมาโมจิอาจูนี่ยินดีจะถูกมาเลยช่วยมีน้องมาหลานจ้าเดี๋ยวดูทิมิซาร่าชาอีริทุกทุกอย่างชาทุกเข็มไปมาไอ้บอกมาทิมิโลกูเตียงเลยยูยินดีละเลยก็จะเปล่าเลยยาดูทิมิซาร่าหูดูอยู่ละ ชาอีกเข่งเข่งมีซาเลยใช่ไหมเข่งมาในลูกชิ้นซาเลยค่ะแต่ถ้าเที่ยวเวทมีลูกเทวาบ่ไอ้จู่ลูกพูดยิ่งได้ขามาลูกได้ขี้อาลูกสุดเลยพูดยิ่งกูยิ่งได้ขามาลูกไอ้ชาเที่ยวมีซาหูลูกปาร์เรียบอ่ะแต่ถ้าเกิดเดี๋ยวพี่มีซาเอาเห็นหมดเลยโชคโชคเดี๋ยวมาต่อหูลูกสุดเลยบ่เนี่ยตัวแม่มาซาให้ต่อได้เนี่ยซาเลี้ยงลูกได้ขามาลูกเดี๋ยวไหมได้ขี้อาคนนั้นเส้นนั้นงาบุชิอาจะต้องเสียเราปาร์เรียบใช่ไหมซาให้ต่อ
media le elu sa